alone then something else no then I'm something came up the eye pension paid pension more than that don't use of the Chico Buzo whom your man shall grow Java so Namo Tadda Bhagavato Arahato Dhamma Dhammo Tadda Namo Tadda Bhagavato Arahato Dhamma Dhammo Tadda Namo Tadda Bhagavato Arahato Dhamma Dhammo Tadda Dinandu Dinandanya Low Menglava Dine Natal Nasakune Om Labai Nisaya Upa Nidia Pisi Upa Nidia Tati Upa Nidia Ajide Mia Kaunda Lolo Sura Lolo Chaita Lolo Tame Lota the Dine Yam Power Made Pido Go Lomida Tema Bono Akudure Palara de Eri Akudugu Pian Uzalo Yades Raule Tihapo Dore Tajamo Upanidia Ma Akudo Kudo Akudo Shibime Kudo Shinandalo Akudo Lope Melo Kudo Shinande Talebe Jet Kuran Tipoye Net Kuran Pio Josa Poye Mama Akudo Shide Akudo Lobibi Naunaya Nebukura Hobo Akudo Shimandia me Tomo Akudo Nepatabi Dusra Lok Tades Kurago Kudan Unkania Pima Kudo Lona Josa Mamavi Subido Amagum Lobi Broma Mama Hobo Ludai Man and Bade Tame Ludai Mambo Luebu Mabi Melo Mount Lolo Jari Nilango Vitabare Raja Akudo Shi Bimelo Kudo Shinaidan and Padabono to a better than Masin Raga Doda Moha Mana Deti Patana Chakubono Obi Ragan and Padabi within a Maniga Yadodra Here we go with no Samjavido Yobi Kavade Loma Kuduriga Dana Dina Pilama Namio Ubo the time Ubo the time Pin Zanan Weepanan Megan Pin a bay Yan Amabade Daga Dana Daga Ne Dila Chandajaro Bavana Bono to Talon di Bavana Obi Maniga Kremasoin Raga Lo Bago a John Beauty Lo Ninde Kudo Mama Akudo Shears Nanda Ho Puram Hobo Akudo Shiniman Tipo Pido Dota Chime Dota Sura Dota Pinitimata Dana Loda Puram Hobo The Chua Chaulo Make Chalade Minotana Benabria Luame Lujin Luame That's all Yatupio Jalo Malkama Jalo to make people my Jalo so that I tell the Mari Bono. I tell the Milo the Kudo Be Anavi Alumne as I said
Dana Shitabe. Shall be the Luigi did not know you are Mulu, what did not know you are. Follow you. Kudua, Kudu. Alaja Agudo she Yone Chausi am Hobu. Agudo Shidago, Shima Madida ye, Pido, Kudo, Gomu, Lolo Yade Sura, Madida Yegata, Chausi a gone. Chile, John Lolo Dale. Pido Moha, Madilo. Titi Madidivia, Kudua, Kudua Kudu, Agudu, Akuchi, Madilo, Dana Lote. Lotaga, Kauna Mulo, Min Titi Madidiwa, Maro Pia Mavabe. To below 20, 2 long to Dwalloina, Titan de Achura Yama Valley. Quaro Quarabo, Temisi Lede Lune, Manager of the Hanumia, who. I met 2 years alone, lonely that pitted way, beat out of Bimabe. Tajambo, Dana, Lodaboa, Mandilo, Lote, that's a shimmy at the Ira, to the way. Wasn't Gia, Pawanama. The Moha, Madiban at Dia Jin, Dia Yanamla. I'm easy at Pilabi. Madiban at the Ira, the La Pina Bamla. Oh, we was in a bottom about them, winking Kalama, no? But Duma, to look to the Diam Lodida Mobu. Kodama Boda Pumi de Kalama, or Dilo Jin, Dilo Yana in the Surago Tida. Chabuma Bono, Sechama Ya, Bodama Town, Kabama Day. Seja Suraga, Seja what it mean, Pome Surago, Nitia Chubido. Louis Jarama Bono, Kola Hala. He said, I would mean Pome, he said, I would mean Pome, he said, I would mean Pime Ludamas. To Madiu, Chilama Vedida. Did I mean Bodama Town? Logama Pia Bueno May, Logama Pia Bueno May, Ludiga, Kola Hala Bioraha, Pia Mapiki, Knit Town Ludia Biore. As of the Pimla Pimla Zoom do. Aja Tia Jinarabe, Alara Udagara, Biozia Gumlo, Bobia. Through a dinner Logala, Hobo, Lowing at the Dora. The young Gingila, so was who Kissagana Biomas and Bono. More than Jijamazo. The Tina Jijamazo, I know, they were poor Habu. So was a Bada chance of Seglau, Louis Donomiani. Bada chance in Moha, a man Dibu, Deji, a ma did. A man did a man did. The Gomana and Lame. She that who women, Sarah and your Jamu, you may. To Bamam Dibu. Tana delight Bam Dibu. That be my beauty in the love. Me, Nabioda go, Milena, me. Ramazon, Milo Maro, Navadilla, not to kill, Mataya. Not to steal, Makuabu. England will be Malobivoli, Nangana to England will be on Mapo, no? Oh, Mataya Mukuabu. Babylon Mataya, Babylon Makua to Nam level. Isam Dabi met. Jada when I come out, was a practice law, oh, Sego control Mazro. I just that Matata to Matibi Melu, Mataya Matapo. Mokoza Moko. Do the more she dog, they teach you Pisam Shibu. The lap is on Valley. Navadilla, Piton, Budavada Mamoda. The Chabada led to Luvelli, Matabu, Mokobu, Mamabu, Malambu, Matabu, and Bibili, Budavada, Pimang Avadilla, Lonama Mota. To a ketted Lurigo, with a Bomariali, a cootie narrow mind. I mean, Jenny are selfish at a cheese. Naramana. Pana Dama Machamne. She needed the Majima would jump. She out the job Majimene. Jama would jump, Mayabu. Say go me in it. We're going to long arm be a little Pogo Murio. Doing Yogo Bioma. Jama would jump in it. Majima would jump. She now jump on Mapuvene, a machine that care down Mapuvene. Muli Damana Kawama Machima Johnny. Kaya, 2 good and Dilam alone and Dumia Dilam, Majima Johnny Yamana. Was it a Poyuan and Chabu? I feel any sort of what the Aya, a young Joko Domabe. Joko Dome, so the Tanzan to me have one, no? Kawama, Jindoama.
ကောက်ွယ်ရင်ကျင့်သုံးရင်းနဲ့ပျောက်ကွယ်သွားတာတော့မတတ်နိုင်ပါဗျာအိမ်မှာထိုင်နေကြောက်နေလို့ဘာမှဖြစ်မလာဘူးကြောက်ခေကိုဘယ်တော့မှမသွားနဲ့ဦးဇင်းတို့အားမရတာအများကြီးပဲအခုနိုင်ငံသားလာပါပြီတဲ့ဦးဇင်းတွေ့ဖူးတဲ့နိုင်ငံသားတွေအောစရာနော်ဗမာတွေတရားကျင့်တယ်ဆိုတာသူတို့ကရီလိုက်မယ်အခုအိန္ဒိယနိုင်ငံဗုဒ္ဓဂယာဆိုတဲ့မြေလူတွေလေပျောက်တော့ဝင်ကြတာဒါတော့တိတ်တိတ်တင်လာလားဘာလားတော့မသိဘူးပေါ့နော်တရားထိုင်တဲ့လူတော့ကြည့်ပါသွားကြည့်ပါဗမာဆိုရင်ထားဆဲပါငါတို့တရားကျင့်တယ်မင်းတို့နားမလဲဘူးလားမင်းတို့မိစ္ဆာဒိဋ္ဌိတွေလားမင်းတို့မဟုတ်လားပြောကြမှာနည်းနည်းရှက်တိုက်တကယ်ပြောတာသူတို့ဘာမှပြောဘူးဘာဖြစ်လို့လဲကိုလို့တယ်သူလို့တယ်ကိုလို့ကဘာလို့မှလဲသီလလုံးရမယ်ဇာနံဥပ္ပါဒိဋ္ဌိဇံကိုဖြစ်စေတဲ့ဆိုတဲ့နေရာမှာပေါ့နော်မောဟသမုဒ္ဒိဋ္ဌိမောဟဖြစ်ဒိဋ္ဌိဖြစ်မောဟရှိတဲ့ချိန်ဒိဋ္ဌိရှိတဲ့ချိန်မဟုတ်ဘူးလေမောဟရှိခဲ့တယ်ဒိဋ္ဌိရှိခဲ့တယ်ဒါပေမဲ့တရားကိုကျင့်တယ်လေဒါမောဟလို့ပြောမလားဒိဋ္ဌိလို့ပြောမလားမဟုတ်ဘူးအဲကြောင့်တရားကိုကျင့်တဲ့အခါမှာတဲ့ဆရာပြောတဲ့ဒီတိုင်းပေါ့နော်သူကျင့်မယ်သူစာသင်ဖူးတာမသင်ဖူးတာခဏထားလိုက်ဝင်တာထွက်တာကိုပြီးဆိုင်ပါဝင်တာထွက်တာပြီးဆိုင်ပါဒါကသမထအုပ်စုဝိပဿနာဆိုရင်စိတ်ရဲ့ဖြစ်စဉ်ကိုသိနေပါတွေးလားတွေးတိုင်းသိသွားလားသွားတိုင်းသိစိတ်ကို control လုပ်နေ just know it သိအောင်ပဲစိတ်ကို control လုပ်တာနဲ့စိတ်ကိုသိတာမတူဘူးနော်စိတ်ကို control လုပ်တာဇန်အုပ်စုစိတ်တစ်ပါးမှာသိတာကဉာဏ်အုပ်စုအဲဒါဥစဉ်တို့နားလည်အောင်သင်ဖို့လိုတယ်ဒါမှမဟုတ်ဥစဉ်တို့ကြတော့မတွေးနဲ့ဘယ်သူပြောလဲမတွေးနဲ့လို့စိတ်ဓာတ်နုပဒနာတတိပဋ္ဌာန်မှာကြတော့မတွေးနဲ့ပြောတာမဟုတ်ဘူးလေလောဘဖြစ်မှန်သည်ဒေါသဖြစ်မှန်သည်လို့ပြောတာလေဖြစ်ဖျားကိုယ်တိုင်ကမတတ်တဲ့ကိစ္စကိုကဘာလို့သွားတတ်မှာလဲနာတော့မနာနဲ့နော်ဥစဉ်တို့ကြောင်ပြောနေတာမဟုတ်လို့ဘယ်သူမှလည်းထိခိုက်တာမဟုတ်ဘယ်သူမှလည်းပြပြောတာမဟုတ်ဘူးဘာဖြစ်လို့မောဟမသိလို့လုံးရင်ကုသိုလ်ရလားလို့မေးမှဆိုလို့ပြီးတော့ဒိဋ္ဌိမိစ္ဆာဒိဋ္ဌိတွေကတရားကျင့်ရင်တရားရမှာလားလို့မေးရင်ဖြေဖို့မိစ္ဆာဒိဋ္ဌိလို့ဆိုပြောတာဗုဒ္ဓပေါ်လာမှမိစ္ဆာဒိဋ္ဌိလို့သုံးတာလေဗုဒ္ဓမပေါ်ခင်တရားကျင့်တဲ့ပုဂ္ဂိုလ်တွေဖြစ်နေတာဘယ်လိုလုပ်မလဲဟုတ်ပြီခုဗုဒ္ဓဝါဒပေါ်လာတဲ့ချိန်မှာဇန်ရဲ့ဉာဏ်ရဲ့တစ်ခုသူပြောတယ်အဲ့ဆိုနိုင်ငံသားတရားလာထိုင်တယ်တကယ်တော့ဗုဒ္ဓယုံကြည်လို့တော့မဟုတ်ဘူးစမ်းကြည့်ခြင်းတော့ဘယ်လိုပဲလောလောတန်တဲ့တိကအကလေးပါအဲ့တော့ဗုဒ္ဓရှင်းတယ်ခက်မင်းစီနာစမ်းကြည့်မင်းရေကိုတော့ကြည့်လိုက်အမောပြေကိုပြေးစေရမယ်ကျင်းနှမှုရောက်ရစေရမယ်ပဲရေတော့အတူတူပဲဒီနိုင်ငံမှာတော့မှဟိုနိုင်ငံမှာတော့မှမဟုတ်ဘူးရေရဲ့စွမ်းအင်ဟာနိုင်ငံနဲ့လူမျိုးနဲ့မဆိုင်ဘူးသူစွမ်းအင်ရှိပြီးသားအဲ့တော့ဦးဇင်းတို့ကခုထိအတ္တကြည့်နေတော့ပမာနိုင်ငံသားတောက်မှရေဟာအစာပြေမှာလားအားရင်ဖြစ်စေမှာလားမဟုတ်ဘူးအဲ့လိုအတ္တမကြည့်နဲ့တရားချက်ခိုင်းအဲ့ဒီပုဂ္ဂိုလ်ကျွတ်သွားရင်လေကိုလိုင်းနာတယ်ဆိုတာတဲ့သူတို့ကိုလိုင်းနာတာသီလဆိုရင်လေကြောက်စရာကောင်းလောက်ကိုလိုင်းနာတာတွေ့ခုလို့ဦးဇင်းတို့ဖဏစီတယ်သူတို့ဖဏမစီဘူးဖယားကဖဏမစီနဲ့လို့ပြောထားတာရှိပါတယ်အဓိကတော့မဇိမဒေတာနေရာမှာပေါ့နော်ဥစဉ်တော့မဇိမဒေတာမဟုတ်ပစ္စန်ထရက်ဘုရားခွင့်ပြုချက်ရှိပြီးသားမဇိမဒေတာဆိုတာအစဉ်ပြေတဲ့နေရာဒေတာမှာတတ်မှတ်ချက်တွေရှိတယ်ပစ္စန်ထရက်ဆိုတာဘုရားလည်းမရောက်တန်ခါလည်းမရောက်တဲ့ဆိုတော့မှရောက်ခဲ့တဲ့နေရာဆိုပါဆိုရှင်မာကစီနေတဲ့နေရာမျိုးဆိုရင်ဒါပစ္စန်ထရက်ဆန်းဆန်းပဲခွင့်ပြုတယ်ဖဏစီပါဘယ်နှထက်ရှိတဲ့ဖဏစီလို့ရတယ်ဘလို့ဟာကိုစောင်းလို့ရတဲ့စသည်ဖြစ်ပေါ့နော်ခွင့်ပြုချက်ရှိပါတယ်ဝီနည်းကိုလေ့လာပါဥစဉ်တော့ဗမာနိုင်ငံဆိုတာပိဿဒရမဆိုတော်တော်ဆွန်ကြတဲ့နေရာတစ်ခုပဲလေအဓိက tropical data ဥစဉ်တော့အပူဒေသမှာငါတို့ဗုဒ္ဓဘာသာယူထားတယ်ခဏမစီပဲနေမယ်လေအပူရှက်ပြီးသေရင်ဘယ်လိုလုပ်မလဲတရားမရခင်သေသွားမှလေဒါပေမဲ့သူတို့ကလိုက်နာတယ်ဗျာအီတလီနိုင်ငံသားဥလောကနာထားဆိုဘယ်လိုလုပ်မလဲအီတလီကနေတော့ဗမာနိုင်ငံလမ်းလျှောက်လာတာဘာလို့ကျင်လို့လဲဘုန်းကြီးကတော့တရားကျင့်နေလို့လဲအခုအိမ်သားမှာကတ်နေတဲ့ကျောင်းတော်မှာတွားပြီးတရားမထိုင်ကြဘူးနာတော့မနာနဲ့ပြောရင်သူများမောဟများတဲ့ပုဂ္ဂိုလ်ရဒိဋ္ဌိများတဲ့ပုဂ္ဂိုလ်ရရှောက်မပြောနဲ့ဒီမှာကြည့်သူပြောထားပြီးသားအကုသိုလ်ရှိပေမဲ့လို့ကုသိုလ်ဖြစ်နိုင်တယ်ဆိုတာပေါ့သိဖို့လုပ်ဖို့တော့လိုတာပေါ့နော်အဲ့ဆိုသူတရားထိုင်နိုင်မယ်တမာတိရတာဘာသာနဲ့မဆိုင်ဘူး
စိတ်ကို control လုပ်တဲ့လူနဲ့ဆိုင်အဲ့ဆိုတမာရီရလာတဲ့ခါမှာသူယုံလာတဲ့လေဘဝရှုံးမလားဒိဋ္ဌိရှုံးမလားမရှိတော့ဘူးအော်အရင်ကစိတ်တွေပြန်လွှင့်နေတာမှန်ပေမဲ့အခုစိတ်ကို control လုပ်လိုက်တာနဲ့တပြိုင်နက်ငြိမ်သွားပါလားဒါတရားပဲလေဝိတ္တဝိသရာပိတိတုကဧကတဆိုတာဗုဒ္ဓဘာသာယူမှရမယ်လို့ပြောတာမှမဟုတ်တာဒီတရားကျင့်တဲ့ပုဂ္ဂိုလ်ရမယ်လို့ပြောတာလေဝိတ္တတရားမှာပဲသူတွေးနေတယ်ဝိသရာတရားမှာပဲဝဲလေလောက်နေတယ်အာယုံတော့မလိုက်တော့ဘူးပိတိကျင့်တဲ့ဒုက္ခချမ်းသာတယ်ဧကတဖြစ်နေတဲ့အရာနဲ့စိတ်ကတစ်ထပ်တည်းကြာနေတယ်ဆိုတာသူ့မှာတွေ့သွားတယ်လေမရနိုင်ဘူးလားရနိုင်တာပေါ့အဲကြောင့်ဖျားလက်ထက်ကမိစ္ဆာဒိဋ္ဌိလို့ခေါ်လို့ရတဲ့ပုဂ္ဂိုလ်တွေသူတို့ကိုသူတို့ဖျားလို့သတ်မှတ်ထားတဲ့ပုဂ္ဂိုလ်တွေအထူးအားဖြင့်ဘာဂိရဒါရုစီယသူကိုသူဖျားလို့ထင်တာလားဘာဖြစ်လို့လဲဘဝန်းကျင်ကသူညပင်ထားတာလေအိုးတစ်တန်လေးကိုဘာဂိရဒါရုစီယဒါရုဆိုတာတဲ့ကိုတစ်တန်လေးကာထားတာဘယ်လိုနေမလဲဆိုမှန်းတာကြည့်လိုက်ဒီလိုမျိုးနေနိုင်တယ်ဆိုတာတာမန်ယဟန်တွေမနေနိုင်ဘူးတဲ့ကိလေသာကင်းစင်တဲ့ယဟန်တာမှနေနိုင်တယ်ဆိုတော့သူကဆင်ပြေတာဟုတ်ဗျမောဟမေးစရာမလိုဘူးဒိဋ္ဌိမေးစရာမလိုဘူးအပြစ်ရှိတယ်အဲ့မှာဖျားစီရောက်တယ်တရားကိုဟောလိုက်တယ်မောဟရှိဒိဋ္ဌိရှိဟောတယ်နဲ့ကျင့်တယ်တရားရတာပဲလေဒါကြောင့်မို့မင်းတို့ကဘာအဆင့်ပါကွာမင်းတို့ကဘာမိုးတို့ပါကွာတော့မပြောနဲ့ပြောစရာမလိုဘူးမင်းတို့ဘလို့ကျင့်ပါကွာဘလို့အားထုတ်ပါကွာဥစဉ်တော့တိုက်တွန်းအောင်ပါအပြည့်ပြောပြီးတိုက်တွန်းတာဘယ်တော့မှမလုပ်နဲ့အပြည့်ပြောစရာမလိုဘာပြအပြည့်ရှိနေပြီသားသူပြောမှဆိုကိုယ်ပြန်ကြည့်အောင်ကိုယ်မှလည်းရှိတာပဲလေဒါကြောင့်မို့မောဟရှိဒိဋ္ဌိရှိတရားကျင့်တရားရတာပဲလှူရင်ကုသိုလ်ကြိုးရမှာပဲဘာဖြစ်လို့ဥပနိတရားသူရဲ့သဘာဝကိုအားကြည့်တဲ့အမိရလေအကုသိုလ်ရှိတဲ့ပုဂ္ဂိုလ်ကုသိုလ်လို့ကုသိုလ်ကြိုးများဆုံးတောင်းမှမရှိဘူးကုသိုလ်လို့ကုသိုလ်ကြိုးရမှာပဲဒါကြောင့်ခွေးလေဒါနာကြိုးခံစားရတာချမ်းသာသလားမမေးနဲ့ကိုမစီတဲ့ကသူစီတယ်ကိုမစားတဲ့စားစရာကိုသူစားရတယ်ကိုမနေဘူးတဲ့နေရာမှာသူနေရတယ်ကိုဆိုရင်လေလက်တောင်ဆွဲပြီးနှောက်မဆက်တဲ့လူတွေကခွေးကိုလေရင်ဘတ်ပေါ်ကမချဘဲနဲ့ခြိထားတာလေမရှိဘူးလားရှိတာပဲသူ့မှာရှိတဲ့အကုသိုလ်သွားမကြည့်နဲ့သူလှုပ်ထားတဲ့ကုသိုလ်ပြန်ကြည့်ရတယ်ဒါကြောင့်အကုသိုလ်ရှိတယ်မကောင်းတာရှိတယ်ဆိုတာဘယ်တော့မှနောင်တမရနဲ့မကောင်းတာရှိပေမဲ့ကောင်းတာမလုပ်ရင်တော့နောင်တရဖို့ပြင်တာကိုမရလဲအဲ့နောင်တကိုရအောင်လာလိမ့်မယ်ဒါကြောင့်မို့ချမ်းသာခြင်းအကုသိုလ်မကြည့်ပါနဲ့ကုသိုလ်ကြည့်ပါအပယ်လို့ခြင်းကိုမှရှိတဲ့အကုသိုလ်မကြည့်ပါနဲ့အပယ်လို့စင်တဲ့တိလာကိုစောင့်ကြည့်နိုင်ကြိုးစားပါပြီးတော့မြင်မတဲ့ဘဝရခြင်းကိုမှရှိတဲ့အကုသိုလ်မကြည့်ပါနဲ့ဇန်တရားကိုရအောင်တမထနဲ့ပတ်သက်ပြီးကျွမ်းကြအောင်ကြိုးစားပါပြီးတော့နိဗ္ဗာန်ရောက်ခြင်းနဲ့ဆိုရင်ကိုမှရှိတဲ့အကုသိုလ်မကြည့်ပါနဲ့အကုသိုလ်ကင်းစေတဲ့အကျင့်ကိုကျင့်ပါဒါနလုပ်တဲ့ပုဂ္ဂိုလ်တယောက်နောက်ဘဝမှာရနိုင်တယ်သီလဆောက်တည်တဲ့ပုဂ္ဂိုလ်တယောက်သိပြီးမှအပေကလွတ်နိုင်တယ်ဒါပေမဲ့သမထအထုတ်တဲ့ပုဂ္ဂိုလ်ဝိပဿနာပေါ်တဲ့ပုဂ္ဂိုလ်ဒီမှာကြည့်ဇာဏဥပ္ပါဒိဒီဘဝမှာဆိုင်ရနိုင်တယ်ဒီဘဝမှာနော်ဝိပဿနာဥပ္ပါဒိဝိပဿနာအထုတ်ရင်မဂ္ဂဥပ္ပါဒိမရနိုင်တယ်ဒီဘဝမှာတည်တယ်ရှင်ဘုရားဒီဘဝမှာမရရင်ရောဒီမဲ့ဥပ္ပါဒိရနောက်အထုတ်တဲ့ခါမှာသူဒီအထောက်ပံ့ဖြစ်လာစေလိမ့်မယ်ဒါကြောင့်မို့ဘာဝနာဆိုတဲ့တရားကဒီဘဝရောနောက်ဘဝပါအကျွတ်တစ်ခုပေးနိုင်တယ်ဒါဆိုရှင်မဲ့ဒါနကရောဒီဘဝမပေးနိုင်ဘူးလားစိတ်ချမ်းသာမှုပဲပေးနိုင်တာပစ္စည်းသူပေးဖို့အာမမခံဘူးတသက်ရှိပြီလေထူထားတာအခုထိရှာနေရတော့မယ်ဟုတ်တယ်မလားသီလလည်းဒီတိုင်းပဲသီလလုံးဝလို့ဒါပေမဲ့အပေကလွတ်ဖို့ဆိုတာကိုကလူဖြစ်နေကြတယ်လို့အပေလွတ်เสียလို့လူဖြစ်နေတာကြီးသိပြီးမှဒီမဲ့ကိစ္စနော်အဲကြောင့်မောဟရှိတဲ့ပုဂ္ဂိုလ်ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်မောဟရှိဒိဋ္ဌိရှိအကုသိုလ်အကုသိုလ်ပဲဒါပေမဲ့အကုသိုလ်ရှိတယ်ဆိုတာမတွေ့ဘဲနဲ့ကုသိုလ်ဖြစ်အောင်ကြိုးစားမယ်ဆိုရင်ရတာပဲအဲကြောင့်မနေ့ကပြောခဲ့ပြီးသားပုရိမာအကုလဓမ္မပိစိမနကုသလနာဓမ္မနာကေသင်္စိမနေ့ကပါဠိကိုရွတ်ပြသွားရုံပဲရေးမပြဘူးရေးမပြတော့လိုက်အဓိပ္ပာယ်ကိုပေါ့နော်လိုက်ဖတ်နေတယ်ခက်တတ်တယ်ကေသင်္စိဆိုအချို့လို့ပြင်မရတယ်အချို့ဆိုတာချို့တက်တာပြောတာမဟုတ်ဘူး somebody someone
လူတိုင်းမဟုတ်ဘူး everybody မဟုတ်ဘူး everyone မဟုတ်ဘူး somebody ပြောတာဘယ်လိုပုံကိုမျိုးလဲအသိရှိတဲ့ပုံကိုလေနောင်တကိုဘေးမှာချက်ပြီးတော့လက်တွေးဆန်တဲ့ပုံကိုတွေကိုကေသင်စီခေါ်တယ်ဟုတ်ပြီနော်အဲ့ဒါဘာသာပြန်ပြရတာပေါ့လေတခါကျဦးဇင်းတို့ပြောတာလည်းနဲ့မြန်လာနဲ့ပါပါတယ်တနည်းပြပြောဆိုတော့သင်တန်းတက်တဲ့ပုံကိုတွေအထင်ကြီးတာလည်းပါတယ်အော်သူတို့ငါပြောတာအားလုံးသိနေပြီလို့ထင်တာလေဟုတ်တယ်လေအဲ့ဒါကြောင့်နည်းနည်းမြန်ပြောတာပေါ့နှုတ်မို့နှိမ့်နှိမ့်လေးပြောတယ်ဒါကိုဒါနာလို့ခေါ်ပါတယ်တော်တော်ကြီးပြောမှာပေါ့နော်ဘယ်ကလေးလေးတရားမှပါဘူးအဲ့ဒါမို့ကိုယ်ကထင်ကြည့်မိတာလေတခါကျမှားတတ်တယ်ကေတင်စီဆိုအချို့နော်အချို့ဆိုတာပါဠိကတော့ကေတင်စီအချို့လူဆိုရင်လူအချို့ပေါ့နတ်ဆိုရင်နတ်အချို့ပေါ့ပြောမှဆိုပြောမှအချို့ပေါ့နော်အဲ့ဒါကြောင့်အင်္ဂလိပ်စကားနဲ့ပြောရင်လူရဲ့ somebody or someone ဟုတ်ပြီနော်ဒါဆိုရင်အာကုသို့ရှိတိုင်းအပယ်ကြတော့မှာလားဆိုမဟုတ်ဘူးအာကုသို့ရှိတယ်ကုသို့လုပ်ရင်တော့အပယ်ကလောနေအောင်မှာပဲချမ်းသာနေအောင်မှာပဲဗြဟ္မပြည်လည်းရောက်မှာပဲသောတာပန်တက္ကရကအနာဂံလည်းဖြစ်မှာပဲနောက်ဆုံးယန္တာပြည်ဖြည့်စေနိုင်တာပဲတဲ့အဲဒါဆိုချက်ကြည့်မယ်မာနံဥပနိတာယမာနကိုအကြောင်းပြုပြီးတော့ဒါနံဒီတိလမောဒါနလူတန်းပေးကန်တယ်ကြွားခြင်းလို့ကြွားခြင်းနဲ့စိတ်နဲ့ဒါနလုပ်တာဒါနမဖြစ်ဘူးလားကြွားခြင်းစိတ်ကတော့အာကုသို့ပဲလေလောက်တဲ့လောက်ကကုသို့လေပမာပြည်မှာပေါ်လုံးလို့မင်းကဒီလောက်လူတာငါဒီတက်ပို့ထုတ်နိုင်တယ်ဘယ်လိုပဲလုပ်သူ့ရဲ့စိတ်ကအာကုသို့လောက်တဲ့လောက်ကကုသို့ဟုတ်ပြီနော်ကုသိုလ်ကြောင့်ပေးမှာပေါ့မင်းကသီလကို၅ပါးသီလပဲလားငါ၈ပါးသီလလောက်တာလို့ပြန်လို့ရတယ်မာနကိုကုသိုလ်နဲ့ပြန်ပါမာနအကုသိုလ်နဲ့တော့မပြန်ပါဘူးအကုသိုလ်ထပ်ပြီးတော့အကျိုးမရှိဘူးအကုသိုလ်ဖြစ်မှအကျိုးရှိတာအဲကြောင့်ကေတင်စီလို့သူပြောတာလေရှင်မြတ်တက်တက်ပြလို့ရလားရှိလို့လားရှိတာပေါ့ဓမ္မဒိဋ္ဌာဆိုတာဓမ္မဒိဋ္ဌာသူကဝိတာခရဲ့မိမ့်မနေရာရေးလိုက်ရတာဝိတာခမဟုတ်ဘူးနော်ခဆိုရင်ယောက်ျားခဆိုရင်မိန်းမတော့ gender နဲ့ဆိုင်တယ်ဟုတ်ပြီနော်ဝိတာခကယောက်ျားဘင်ဘီတာရမင်းကြီးရဲ့တငယ်ချင်းဘင်ဘီတာရရဲ့တငယ်ချင်းဆိုမှတော့ဗျာဗုဒ္ဓယုံကြည်တာဘာမှမဆန်းဘူးသောတာပန်ဖြစ်သွားတယ်မိမဘာမှဖြစ်သေးဘူးခရသွားအကြောင်းတဲ့ပုံမှန်လုပ်တဲ့ဒီတကားကြီးတရားနာတယ်တရားကျင့်တယ်တရားနာတယ်တရားကျင့်တယ်ဟောတက္ကရကံဖြစ်လာတယ်ကိစ္စမရှိသေးဘူးနာကံမဖြစ်သေးသေးပြီကာမရာဂမပယ်ဘူးဆိုလိုတာကသူမိမသူချင်းနေတော့မယ်ဒီမှာရာဂအချစ်ပဲသောတာမဖြစ်တဲ့ချစ်တယ်အဲကြောင့်ဝိသခာသူရွေးတဲ့ယောက်ျားချစ်လို့ဝေးပြီးတယ်လေတရားကြီးအခုဓမ္မဒိနာကရိုးဘာမှမဟုတ်ဘူးသောတာပန်နဲ့မောတက္ကရာနဲ့မောအနာဂတ်နဲ့မောယန္တာနဲ့မဟုတ်ဘူးသူ့ရဲ့ယောက်ျားကသာသောတာပန်မချစ်တော့တာချစ်တယ်ဘာနဲ့ချစ်တယ်ဆိုရင်ချစ်တတ်သွားတာသူမိမအကုသို့မဖြစ်အောင်ထင်ပြီးတယ်နောက်တော့တက္ကရာကံဖြစ်လာတယ်နောက်တဲ့အနာဂံဖြစ်လာတယ်အနာဂံဆိုရင်ကာမရာဂအကျွင့်မဲ့ပဲတယ်အဲကြောင့်သူတို့သိရင်ဗြဟ္မာဖြစ်ကိုဖြစ်တယ်နတ်မဖြစ်ဘူးလူမဖြစ်ဘူးအနာဂံတွေကဘတော်မှလူမဖြစ်ဘူးဘတော်အနတ်မဖြစ်ဘူးဖြစ်လို့ကိုမရတာသူရဲ့သဘာဝရအဲ့ဒါနဲ့ဝိတာခာဆိုတဲ့လူကြီးကအနာဂံဖြစ်ပြီးပြန်လာတဲ့ခါမှာဗြဟ္မာစရိယလုံးဝရှောင်တယ်သောတာပန်တက္ကရကံကကာမေတုမိစ္ဆာစရာရှောင်တယ်နော်အနာဂံကဗြဟ္မာစရိယကိုရှောင်တယ်တဲ့အဲ့ဆိုရင်ဘာကျင့်လဲဗြဟ္မာစရိယအကျင့်ကိုကျင့်တာဒါပေမဲ့သူအနာဂံဖြစ်တာသူပဲသိတာလေသူမိမမသိဘူးလေဗျာကျွမ်းစရာလည်းမလိုဟေးငါအနာဂံဖြစ်ပြီမင်းငါနဲ့တူတူလာမနေနဲ့အဲ့လိုတော့မပြောဘူးလေဗျာအနာဂံဖြစ်ပြီးအဲ့ကိုပြန်ရောက်တဲ့အခါမှာသူမိမပြောတယ်အခန့်ခွဲအိတ်ဖို့
ဒီတော့အချက်ကြီးတဲ့ယောက်ျားတရားပါသူ့ကိုဒီစကားပြောတဲ့ဆိုတော့နည်းနည်းတော့ထူးဆန်းတာပေါ့တရားမုံနေရမို့ကြောင့်မေးပြီလေမိမဗျကာမရာဂရှိတဲ့မိမပဲမိမပေါ့ဝိတာကချစ်တယ်လို့သူလည်းချစ်ခဲ့တာပဲလေအဲ့ဒါသူမိမပဲဘာဖြစ်လို့ကျမနဲ့အတူမအိတ်တာလဲပြောင်းမဲ့ပြောအဲ့လိုပြောအောင်ပါဘာဖြစ်လို့မအိတ်ချင်တာလဲဘာလဲသဘောပေါက်တော့ဒီလောက်ဆိုရင်အဲ့ဒါနဲ့ဟောပြန်ရှင်းပြရတယ်မဟုတ်ပါဘူးကွာတရားရဲ့သဘာဝကိုတဲ့အမျိုးသမီးတို့မြင်တော့တယ်တဲ့အရင်ကမိမလို့မြင်တာလေသူယူထားတဲ့ဇနီးပေါ့နော်ဇနီးလို့မြင်တာအခုအဲ့လိုဇနီးလို့မမြင်တော့ဘူးလူကိုလူမြင်သွားတာရှင်ဗျာဒီတော့လူမြင်ပါတယ်တူ human being ဖြစ်ဖို့ကတော်တော်မလွယ်ဘူးဦးဇင်းတို့ကမြင် he is a he she is a she ဒါပဲဦးဇင်း human being ဖြစ်မမြင်ဘူးမလိမ္မာနဲ့မရဘူးဟောအနာဂံဖြစ်သွားရင်အဲ့လိုမြင်တာတယ်တကယ်လို့ဝိသခါတဲ့ငယ်တယ်ဆိုရင်ညီမလေးလိုပဲဆက်ဆံတယ်နည်းနည်း free ဖြစ်တာပေါ့သူငါတရားရှိနေလို့မင်းမုန်းလို့မဟုတ်ဘူးတဘာဝကိုကမချစ်တော့တာတဲ့မချစ်ရင်မချစ်တဲ့ပုဂ္ဂိုလ်နဲ့မအိပ်ဘူးဘယ်နဲ့မချစ်တဲ့ပုဂ္ဂိုလ်နဲ့ဘာလို့အိပ်မှာလဲဒါကြောင့်ပြောင်းပဲလေအဲ့ဒါနဲ့ဓမ္မဒေနာမာနအာနပြန်ပြီးတယ်သူကဒီလိုတရားကိုတဲ့ယောက်ျားပဲကျင့်လို့ရတာလားတဲ့ဟာတရားဆိုတာယောက်ျားအတွက်မိန်းမအတွက်မဟုတ်ဘူးတရားက mind စိတ်နဲ့ကျင့်ရတာစိတ်ရှိတဲ့သူကလည်းကျင့်လို့ရတယ်အဲ့ဒါနဲ့ဓမ္မဒေနာအောစရာပဲရှင်ကအနာဂံဆိုရင်ကျမကရဟန္တာပြောင်းကျင့်ပြမယ်ထုတ်ပြောတာမဟုတ်ဘူးနော်ထုတ်ပြောတာမဟုတ်ဘူးတော့ထုတ်မပြောနဲ့ထုတ်ပြောလို့မရနိုင်ပြဿနာအရှက်ကွယ်အောင်မှာအဲ့ဒါသူခွင့်တောင်းတယ်ကျမကိုဘေးခွင့်ပို့ခွင့်ပေးတောင်းမှပဲဖြစ်တော့မှလေယူရတဲ့ယောက်ျားဒူဒူမှမအိတ်တော့တာဒူဒူမှမနေချင်တော့တာဘာလို့မှတော့အဲ့ကြောင့်ရှင်းမခွာပြီးမယ်ကျမခွာမယ်အဲ့လိုအတ္တလေးနဲ့မွေးသမ်းပါကိုယ့်ရင်ကယောက်ျားတွန်းတော့ဝေါ်သွားတယ်ကိုလည်းဒီလက်ရှင်ပို့လိုက်ပေါ့အဲ့လိုမဟုတ်ဘဲနဲ့ဆွမ်းကြလေးလာပို့တော့ဘယ်တော့ထွက်မလဲလာမေးနေတော်တော်ဆိုးတဲ့လူတွေဘယ်ပဲလဲတော့ပြဟုတ်ကိုရှင်နဲ့ပဲဒီလက်ဖုန်းရောဆိုကျမနဲ့ဒီလက်ရှင်ဝတ်မယ်ရှင်တလားဆိုကျမနှစ်လားအဲ့လိုလုပ်ပါလားမလုပ်ဘူးအစင်းစားနဲ့ဒီလက်ရှင်ဝတ်ပြောတာတော့မှစပင်နှမျောရတာနဲ့အိမ်ကိုစွန့်လန်းရတာနဲ့တင်ပိတ်တာဖြစ်မဲ့တူတွေပြောနေမကောင်းဘူးဘလို့ပြတ်သားလေမာနရှင်တောင်မှခွာနေသေးတာကျမလည်းခွာမှာပေါ့ရှင်ကကျမပဲခွာတာကျမကလေရှင်ရောအိမ်ကိုမှခွာမှာဘလို့တက်ပြီးကောင်းလဲလောက်ကြည့်လေတက်တွန်းနေတိုက်တွန်းနေအားပြီးတယ်ဒါမှကြောက်တော့မနိုင်တော့နေမနေရမရှိဘူးဘေးခုနေဖို့ခွင့်တောင်းတာအိမ်မုံနေခြင်းမူပြတ်သလားမေးနေဟိုကသဘောကျတာပေါ့အနာဂံလေးဗျာအနာဂံကကာမရာဂကင်းနေတဲ့အပြင်သရဝတန်းကိုကာမရာဂကင်းစေခြင်းတယ်ဘာဖြစ်လို့လဲရူပသတ္တကန္တရသဖောတပါယုံအဲ့ဒီအာယုံတွေကလေလူကိုသိနှိမ့်ဆက်တာဆိုတာအနာဂံဖြစ်မှကောင်းကောင်းသိတာသောတပန်တက္ကရာကံကောင်းမသိဘူးကိုလည်းမသိဘူးမမြင်ရမနေနိုင်ဘူးအဲ့မနေနိုင်တာကိုအလုပ်တစ်ခုတော်ကြည့်နေရတော်လုံနေရတာလေဆိုပါစို့ TV ကြည့်နေရလူတွေက remove ရှားတာပြဿနာ line ကိုရှားတာပြဿနာပြီးတော့ line မရှိလို့ပိုက်ဆံထည့်ရတာလည်းပြဿနာမီးပြက်ကြီး EPC ကိုမြစ်တာပေါ်တာပြဿနာဒီမျက်စိတစ်ခုတွေဖြစ်လိုက်တဲ့အကုသို့နဲတာမဟုတ်ဘူးဒါပေမဲ့အဲ့ရအကုသို့ဖြစ်တာအကုသို့မထင်ဘူးနားလေးဒီတိုင်းပဲနှာခေါင်းနဲ့ဒီတိုင်းပဲရှာနဲ့ဒီတိုင်းပဲကိုယ်လည်းဒီတိုင်းပဲဒါဆိုရင်အာယုံရဲ့အလိုကိုဖြည့်နေတာနဲ့တင်ကိုလိုဖြစ်ဖို့အချိန်မရှိဘူးဒါအနာဂတ်ဖြစ်မှသိတာလူတွေကပြောကြတာပေါ့နော်ကိုလိုဖြစ်တယ်ဆိုမဟုတ်ဘူးဦးဇင်းတို့ဖြည့်ပြီးနေတာသေမင်းရဲ့အလိုကိုဖြည့်ပေးနေတာဦးဇင်းတို့လုံးသမျှအာကုသို့လုံးသမျှကုသိုလ်တွေကတန္တရာလောချောင်းမို့တန္တရာလဲချောင်းအဲ့ဆိုရင်သေမင်းကရည်တယ်မင်းတို့ကုသိုလ်လုပ်တယ်ဆိုတာငါ့ကိုမကြော်နိုင်သေးပါဘူးကျက်တလားလုံးတဲ့ငါလက်ကမလွတ်ပါဘူးတဲ့အဲ့ဆိုဘယ်မှာလဲကိုတွက်လုပ်တယ်ဆိုတာမရှိဘူးလူတွေကတော်တော်ခက်တယ်ဦးဇင်းတို့လည်းပါတာပေါ့နော်ဦးဇင်းတို့လည်းလူပဲကိုသိထင်ကြည့်ကြတယ်ငါမှဒီကုသိုလ်ရှိနေပြီသေမင်းကလွတ်ပြီဆိုတာတွေးမှမတွေးပဲနဲ့
Ananga kita kama Twitter lara. Ha, semi view be. Di ayongo pi nedanete kudo logo achai nedwa. Kudo logo achai nelili siya bo mielili be. Eto bia tu mai manga beku ni boma so tu tu bo chara bo. Ayenga tu maswe ule. Aku aswe siya mlo ne tu go daya watching ne so. Kina de. Bimi tu de jing bimi dara twa shaw da. Oh, teacher kana le wo yin le ko pu pe da beku ni jaw. Tu ye yaw ja ga anagan be. Mana ko achaung pyu pi do thina de saw ti de tya ye bwa de. Shana phit twa da. Oh, tu yaw ja thabo ja lai da. Nga ko achaung pyu pi do ja twa de. Tya po no. La out chi pi do tya na de sin yaw twa da. Kuta kha la Dhamma Dena ye tya ko pyan na da. Ba jaw mana ဒါပေမဲ့မာနအမြဲတမ်းကြီးနေဖို့ပြောတာမဟုတ်ဘူးနော်မာနကိုအကြောင်းပြုတော့ကုသိုလ်လုံးနေဖို့ပြောတာခက်တာကအဲ့ကုသိုလ်လုံးနဲ့မာနထပ်ဖြစ်တတ်တယ်အဲ့ဆိုရင်အကုသိုလ်ထပ်ဖြစ်သွားတယ်ပါပိသားပါကုသိုလ်ကြောင့်အကုသိုလ်ဖြစ်တဲ့မှာနော်အကုသိုလ်ကြောင့်ပြုလို့ကုသိုလ်လုပ်တယ်ကုသိုလ်ကြောင့်ပြုအကုသိုလ်ထပ်ဖြစ်တတ်တယ်ဘယ်တော့မှအဲ့လိုဖြစ်မခံနဲ့နော်ရှေ့မှာသင်ပေးခဲ့ပြီကုသိုလ်ကြောင့်အကုသိုလ်ဖြစ်ပေါ်ပါပိသားနော်အဲ့ကြောင့် မာနအကြောင်းပြုပြီးတရားကျင့်ဉာဏ်ဓာတ်တွေဖြစ်နိုင်တယ်ဒိဋ္ဌိပြီးတော့ပဋ္ဌနာကြိုက်ကြကိုအကြောင်းပြုလောက်တဲ့လောက်မှန်ဖို့တော့လိုတယ်သီလသမာဓိပညာအကုန်မှန်နေရင်ရတာကြီးပဲနော်ဒီမှာဒါအဌာနဒီမှာသီလဒါသမာဓိနဲ့ပညာဇန်တိသမာဓိဥပဒနာပညာတို့ဝိပဿနာတရားကိုအထုံးမဲ့ပုဂ္ဂိုလ်တွေအတွက်နီလန်းကိုပြီးတဲ့အခါမှာပေါ့နော်ဝိသုဒ္ဓိ9ပါးရဲ့ဉာဏ်စဉ်10ပါးရဲ့ဒါသင်ပေးရတယ်ဝိသုဒ္ဓိ9ပါးမှာစိတ်တဝိသုဒ္ဓိဆိုတာပါတယ်သီလဝိသုဒ္ဓိကသီလစိတ်တဝိသုဒ္ဓိကဇန်သာရသွားရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ကတန်ရှင်းတဲ့စိတ်နဲ့ယုံနာအောင်ကြည့်ရင်တမ်းမြင်တယ်အဲ့ဆိုဝိပဿနာတန်းဖြစ်တာပေါ့မတန်းရတာပေါ့နော်အဲ့ဒါကြိုးစားကြပါမရစရာအကြောင်းမရှိဘူးတရဝတိုင်းမှာလောဘဒေါသမောဟမာနဒိဋ္ဌိပဋ္ဌနာရှိနေပြီသားဒါပေမဲ့ရှိတာချင်းမတူဘူးကိုယ်မှရှိတာကကုသိုလ်ပြအသုံးမချဘူးအကုသိုလ်ပြအသုံးချတဲ့အတွက်တန်ត្រာမှာရှိပြီးကြံခဲ့တယ်အခုရတော်တရားကြည့်ကြည့်ဓမ္မဒေနာကြည့်ကြည့်သူ့မှာရှိနေတဲ့ရာဂမာနကိုဒါနသီလသမထဝိပဿနာပြအသုံးပြုသွားတဲ့အတွက်ဘာဖြစ်သွားပြီလဲယဟန္တာဖြစ်တော့ပြိဋိဘံစံကုန်ပြီသူ့လိုစံရင်းနေဆိုရင်ကိုယ်လည်းကျင့်ပါနော်ဒုက္ခများတဲ့ဆိုတဲ့စကားကိုပြောပြီးတော့ထိုင်ကြီးနေတယ်ဒုက္ခကင်းမလာဘူးဒုက္ခတိုးလာဖို့ပဲရှိတယ်ဒုက္ခများတယ်လို့သိရင်ဒုက္ခပါအောင်တရားကိုကျင့်ပေးပါစိတ်ဆင်းရဲတဲ့ဆိုရင်တရားကျင့်ရတယ်ကိုယ်ဆင်းရဲရင်သီလဆောက်ရတယ်ပစ္စည်းဆင်းရဲရင်ဒါနလုပ်ရတယ်စိတ်ဆင်းရဲတယ်ဆိုတာဒါနရဖြီလုံနေတယ်စိတ်ဆင်းရဲတယ်ဆိုရင်သီလကြီးပဲဖြီဆောက်နေနေမတူဘူးဒါပစ္စည်းဆင်းရဲတာကိုကာကွယ်ပေးတာဒါကကိုယ်ဆင်းရဲမှကိုကာကွယ်ပေးတာဒါကစိတ်ဆင်းရဲမှကိုကာကွယ်ပေးတာဘာဆင်းရဲနေလဲရှိတာကိုထပ်ဖြစ်နေတယ်ရှံထွက်ဖို့ရှိမှာမရှိတာကိုဖြည့်ပါပြေးလာပါလိမ့်မယ်လူတွေကရှိပြီးသားထပ်ဖြည့်တာရှံထွက်မှာပေါ့နော်အဲ့ကြောင့်ကိုကိုကိုစစ်ပါအခုငါတို့ဟာစိတ်ဆင်းရဲနေတယ်လို့တွေးရင်သတ်မှတ်ထားတဲ့မှာမေတ္တာကိုပွားမေတ္တာတည်းမဟုတ်ဘူးနော်မေတ္တာတည်းမဟုတ်ဘူးကရုဏာထည့်ရတယ်နော်ကရုဏာထည့်ရတယ်သတိပေးပါတယ်ကရုဏာတည်းနဲ့အဆင်မပြေဘူးဘာဖြစ်လို့လဲဆိုတော့ကရုဏာဆိုတာအနေအဆင်မပြေတာကိုအခုကြုံတွေ့နေရတဲ့အထွေးကြုံတွေပျောက်သွားစေခြင်းနဲ့ငြိမ်းချမ်းစေခြင်းနဲ့အထူးအပြင်မြန်မာနိုင်ငံပထမဆုံးမေတ္တာပို့နာကြိုးစားပါတနိုင်ငံလုံးမဟုတ်ဘူးတနိုင်ငံလုံးမဟုတ်ဆိုတမျိုးမတွေ့နဲ့ဦးဇင်းတို့တိုင်းနယ်ပြည်နယ်14ခုရှိပါတယ်မြေပုံကိုကြည့်လိုက်ပါအဲနေပေးတာဘာဖြစ်လို့စိတ်ဆင်းရဲတဲ့ဆိုတဲ့ပုံကိုယ်တွေစိတ်ဆင်းရဲတဲ့တခြားမဟုတ်ဘူး
ဒေါသမကျင်တဲ့ဘူးကြားမြင်သမျှကြားသမျှစိတ်ဆင်းရဲစရာကြုံနေကြပါတယ်လူတိုင်းမဆိုလို့ဘူးပြောတဲ့ပုံကိုရှိကောင်းရှိမှာပေါ့ဒါအနည်းဆိုဖြစ်လိမ့်မယ်ကြုံနေကြပါတယ်ဒါပေမဲ့ဦးဇင်းတို့အားသာချက်အနေနဲ့ယူဖို့ဟာအာကုသိုလ်ကိုကုသိုလ်တွေပြောင်းလဲနိုင်ရမယ်ဖြစ်တဲ့စီအချို့တော့မှပို့ပါပါစေအဲ့ဒါဘယ်လိုလုပ်မလဲဆိုမြန်မာနိုင်ငံကလေလူတယောက်ထိုင်နေသလိုပဲအောက်ကနေတော့ body တက်နိုင်အောင်ကြိုးစားရတယ်မေတ္တာဝင်ပို့ပြီးမှကရုဏာဝင်လိုက်မေတ္တာရင်ပို့တဲ့အခါမှာ၄ချက်ပါအာဝေရဟောတို့အာပြပိစ္ဆာဟောတို့အာနိကဟောတို့ဒုက္ခိအတ္တနံပြိဟရံတို့ဒါဇန်ထဲမှာပါတာပေါ့ဇန်ရစင်နေတဲ့မှာရှိတယ်အဲ့ဆိုတော့အောက်ကနေကြည့်မယ်ဆိုရင်တနင်္သာရစမယ်ပြီးမှမွန်ပြည်နယ်ပြီးရင်ကရင်ပြည်နယ်ပြီးတော့ပဲခူးတိုင်းရန်ကုန်တိုင်းဧရာဝတီပြီးရင်ရခိုင်ပြီးတော့လက်မှာရှိတဲ့မန္တလေးမကွေးချင်းစကိုင်းကချင်တခုစီကိုမေတ္တာသေးသေးကြကြထွန်းချုံပြီးပို့ပါစစ်စင်းမှုပြောင်းသွားလိမ့်မယ်ဒါကိုစစ်စင်းမှုပဲဖြတ်ဖို့ဒါပေမဲ့လူတွေဆင်းနေကြတယ်လူတွေဆင်းရဲတာကိုပယ်ဖြတ်ဖို့အတွက်ကရုဏာထပ်လိုက်ရတယ်ကရုဏာတခုတည်းဒုက္ခမောစံတခုအခုကြုံတွေ့နေတဲ့ဒုက္ခကအမြန်လွတ်ပါစေဘာကြောင့်ဒါပြောတာဆိုရင်တော်တော်များများစိတ်ဆင်းရဲတဲ့ဆိုတဲ့စကားကိုပြောနေကြတော့ကိုယ်ဆင်းရဲရင်ဒေလာဆောက်တယ်နော်ပစ္စည်းဆင်းရဲရင်ဒါနာလောဒါပေမဲ့ပစ္စည်းရရှိပြီသားခန္ဓာကိုယ်ကလည်းဆင်းရဲတဲ့မှာပါဘူးစိတ်ဆင်းရဲတဲ့ထင်ရင်ပေါ့နော်နှစ်ခုကိုပုံပြီးလုပ်ပြီးဒီမေတ္တာကိုမြင်များပွားပြီးကိုစိတ်ချမ်းသာလာနိုင်မယ်ကိုယ်တိုင်နှစ်ကရုဏာကိုပွားပြီးကြုံနေတဲ့ဒုက္ခတွေကအမြန်လွတ်လိမ့်မယ်လုပ်ပြီးရှင်မြတ်တယောက်လုပ်လို့ရပါမလားအထင်မသိနဲ့တော့ဥပနိဒေယအထင်မသိနဲ့လုပ်နော်ဒါနီးပေးတာပါစိတ်ဆင်းရဲလုပ်လို့ရတယ်ဆိုတာကိုပြောပြတာပါဒါသမထစိတ်ကိုတင်အောင်လုပ်ပါစိတ်ကိုတင်အောင်လုပ်ပါပြန်လွှင့်နေတဲ့စိတ်နဲ့မေတ္တာသွားပို့လို့တော့ဆင်းရဲမပြေဘူးစမ်းကြည့်ပါအဲဆိုဗမာနိုင်ငံမှာရှိတဲ့လူတိုင်းဒီလုပ်ကိုလုပ်ရင်တော်တော်ဆင်ပြေမှာလူတိုင်းဆိုတာလမ်းပေါ်မှာထွက်နေတဲ့ပုဂ္ဂိုလ်ပြောတာမဟုတ်အိမ်မှာနေပြီးပူနေမဲ့စားပွားနေပါနော်ဒါဒေါသကိုကြောင်းပြပြီးတော့ကုသိုလ်ဖြစ်နိုင်ပုံလေဒါလက်တွေ့ပဲကိုကြုံနေတဲ့တွေ့ကြုံပဲဒါလေးကိုကျင့်ပါနော်ဆေးဆိုတာကယောဂဖြစ်တဲ့ချိန်မှာစားတာတော့ကောင်းတာမရှိဘူးယောဂဖြစ်တဲ့ချိန်မှာစားရင်အဲ့ဒီယောဂကိုဒီစိတ်ကကုနိုင်လားမကုနိုင်လားဆိုတာဖြစ်တန်းတည်တယ်ဒါပေမဲ့စနေကြတောက်ဖို့တော့လိုတယ်နော်မနေ့မှဘာနဲ့တောက်ပါစေမနေ့မှဘာနဲ့တောက်တချို့ကအစာစားပြီးမှတောက်ရတယ်တချို့ကအစာနဲ့တူတူစားရတယ်ဒါပေမဲ့သူရဲ့ညွှန်ကြားချက်ကိုလိုက်နာဖို့တော့လိုတယ်နော်အဲ့ဒါမှဆေးကစွမ်းတာဆေးရောစားတော့စားပါရဲ့မစွမ်းဘူးလားမပြောနဲ့မရဘူးအရင်ကဆိုစလို့ဆေးတောက်တဲ့ခါမှာပေါ့နော်ဒီလက်ဖက်ရည်ပြောမှာပေါ့လက်ဖက်ရည်ဆိုတာရင်းနှီးချမ်းလည်းပါတယ်ကော်ဖီဘာပဲဖြစ်ဖြစ်တခုခုပေါ့နော်အထူးအဖြစ်လက်ဖက်ဆိုတဲ့အရွက်မှာဓာတ်မျိုးပါတယ်သူကဆေးကိုဖျက်ဆီးပြတာဆေးအာနိသင်ပေါ့နော်အရင်ကမသိဘူးဒါ nurse တယောက်ဦးဇင်းပြောလို့ဆေးကိုတောက်တာရေအေးနဲ့တောက်တာအကောင်းဆုံးပဲဒါဆိုဦးဇင်းတို့ကအဲ့လိုမဟုတ်ဘဲနဲ့ဆေးတောက်တယ်ဆိုတဲ့စကားတော့ပြောပါရဲ့ဒါပေမဲ့တွဲတောက်တာမှားနေရင်ဆေးကပြောတော့မစွမ်းဘူးဒီတိုင်းပဲမေတ္တာပို့တာတော့ဟုတ်ပါရဲ့ကရုဏာပို့တာတော့ဟုတ်ပါရဲ့နိစ္စနဲ့မကြရင်မရဘူးအဲ့ဒါမေတ္တာပွားခြင်းတဲ့ဆိုရင်ဝိဝေကနှမျိုးကာယဝိဝေကစေတဝိဝေကစိတ်ညစ်တဲ့နေရာလဲရွေးပါစိတ်ညစ်အောင်လဲကြိုးစားပါဒါစေတော်နည်းပဲနော်မေတ္တာစေတော်ဖို့မေတ္တာပွားတယ်မေတ္တာပို့တယ်ဆိုတဲ့စကားပြောရုံနဲ့မလုံလောက်ဘူးစေစားတယ်ဆရာဝန်ပြတယ်ဆိုတဲ့စကားနဲ့မလုံလောက်ဘူးယောဂတိုးလာရုံမရှိမှာဆရာဝန်ညွှန်တာပဲလေတစ်ချိန်မှာဘာနဲ့တွေ့တော့ပါကျမတောက်တော့တောက်တယ်အဲ့တောက်ချင်တဲ့ချိန်တောက်တယ်မရဘူးသူစိတ်ကရှိပြီသားဒါကြောင့်မေတ္တာပွားမယ်ဆိုတဲ့ပုံကိုယ်တွေစိတ်ဆင်းရဲနေပြောတာပါစိတ်ဆင်းရဲနေရင်တော့တော့ထောက်ပြီးသားနော်စိတ်ဆင်းရဲနေရင်မေတ္တာပို့ဖို့အတွက်ဥစဉ်တော့ကာယဝိဝေကစေတဝိဝေကအဲ့ဒါမတိုက်ခင်မှာမမေ့နဲ့နော်ဒီလိုက်ယူထားရတယ်ကိုနှုတ်မစင်ကြယ်ပဲနဲ့စိတ်ကိုတန်ရှင်းအောင်လုပ်ဖို့မဖြစ်နိုင်
အဲကြောင့်သီလယူလိုက်ပါမေတ္တာပွားမယ်ဆိုရင်ရှင်မြတ်ရဲ့ဒီတော့မေတ္တာခဏခဏပွားနေတာယူဖို့ခဏခဏပါဖြစ်တယ်ဟုတ်တယ်လေကိုယ်အတွက်မှကိုမလုပ်နိုင်ဘူးဘယ်သူအတွက်လုပ်ပေးနိုင်မှာတော့ရှင်မြတ်ရဲ့သီလခဏခဏမယူခြင်းပွားနေတယ်ဆိုရင်စိတ်ဆင်းရဲတယ်ပြောသေးတယ်အလုပ်လည်းမလုပ်ချင်ဘူးဒါဆိုရှင်မြတ်ဒီတော့မနေ့ကတည်းကယူထားတဲ့သီလနဲ့ဆက်မပြေဘူးလားပြေးတာပါပဲကိုယုံကြည်မှုရှိဖို့တော့လိုတယ်ငါရဲ့သီလကပြက်နေလားဆိုတော့ယူလိုက်အောင်ပဲငါရဲ့သီလကရှိနေဆိုရင်ယူစရာမလိုဘူးပြီးတော့ပြောပြီးသားနံပါတ်1ကာယဝိဝေကစိတ်ဝိဝေကစိတ်ငြိမ်တဲ့နေရာကိုရွေးပါစိတ်ငြိမ်အောင်ထားပါစိတ်မငြိမ်သေးဘူးလားအဲ့ဒါမေတ္တာမပွားနဲ့အောင်ဘာလို့မလဲပထမဆုံးအာနာပါနာ9မိနစ်10မိနစ်လောက်လေ့ကျင့်တာစိတ်ကငြိမ်ပြီဆိုမှမေတ္တာပွားမေတ္တာလေးချက်ပြောပြီးသားဘေးရန်ကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေလေးချက်ကိုယ့်ရဲ့စိတ်ကတော့ငြိမ်သွားမှာပဲစမ်းကြည့်ပါအဲ့မှာကိုယ်စိတ်ငြိမ်ဖို့တက်မလုံးနဲ့နောက်ထပ်တစ်ခုကြံသေးတယ်ကရုဏာအခုကြုံတွေ့နေတဲ့ဒုက္ခပြဿနာအလုံးအမြင်ငြိမ်ပါစေပေါ့ဒုက္ခမုံစံတူအဲစိတ်ဆင်းရဲတဲ့ပုဂ္ဂိုလ်တွေဥစဉ်တော့ဒီလမ်းပေးတာပါနော်အဲစိတ်ချမ်းသာနေတော့ကိစ္စမရှိပါဘူးဟုတ်တယ်လေပြဿနာကြီးတွေ့နေတာမှစိတ်ချမ်းသာနေတယ်ပြောရင်တော့အာသောကဝိရဇံခေမံဣဒံမင်္ဂလာမုဒ္ဓမံဆိုတဲ့မင်္ဂလာနဲ့ပြည့်စုံနေလို့ပဲဒါဆိုရင်သိကြတယ်ရဟန္တာဖြစ်နေလို့ပဲဟုတ်တယ်လေနော်အဲဆိုရင်ရာဂဒေါသမောဟမာနဒိဋ္ဌိပတ္ထနာဒါကဥစဉ်မှာရှိနေတာကျူးလွန်တာမဟုတ်သေးဘူးနော်ကျူးလွန်တာမပါသေးဘူးမကျူးလွန်ခင်မှာထိမ့်တဲ့နေတဲ့ကုသိုလ်လုပ်တာရပါပြီဒါဆိုရင်ဒီရောတော့ရှိနေတဲ့အရာကိုမထိန်းနိုင်လို့ကျွလွန်ခဲ့မယ်ဆိုရင်ကောဘယ်လိုလုပ်မလဲမပူနဲ့ရတယ်ကျွလွန်လည်းကိစ္စမရှိဘူးကောင်းတာကိုလုပ်နေဖို့ပဲရည်ကြည်တာကျွလွန်တဲ့အကုသိုလ်တွေရှိတယ်အကုသိုလ်ကျွလွန်မှာကအာနံဟန္တိပြီးတော့အာဒိဏံအာဒီယတိပြီးတော့မူတာပဏတိပိတုနံပဏတိပြီးတော့ရုဒံပဏတိသံဖံပလပတိပြီးတော့ပရာဒါရဏလာတာပဲပါစလာတယ်မသိဘူးရုဒံသံဖံသံဒိတန်ဒေစေဒိတောသူများရဲ့အိမ်ချန်ဆက်ကိုဖြတ်မိတာမျိုးပြီးတော့နေလောပံအရိတ်တောပုံရှိုးခွဲရှိုးပေါ့နော်ခိုးကြောင့်ခိုးဝဲအဲ့ဒါပိုရှင်းတယ်ပေါ့နော်နေလောပံအရိတ်တောပြီးတော့ဧကာဂါရိကံဧကာဂါရိကံကရိတဝါပြီးတော့ပရိပန္တိထတဝါပရိပန္တိထတဝါပြီးတော့ပရာဒါရံကန္တဝါပရာဒါရံကန္တဝါမလေးကျွလွန်တဲ့ပြည့်ရများလိုက်တာနော်ပြီးတော့ကာမဂါတံနိဂမဂါတံမလေးလုံးမဲ့ကုသိုလ်နေရာတော့ရေးစရာမရှိဘူးပြန်တယ်ပြီးတော့အလုံး18ခုရေးရမှာ哦နိဂမဂါနဲ့ကရိတဝါပြီးတော့မာတရံပိတရံရာအန်တံသံဃာတထာဂတတလောဟိတံတထာဂတတလောဟိတံအလုံး18ခုဟုတ်ပြီနော်လုံးမဲ့ကုသိုလ်ကြည့်မယ်ရေးလို့ရပါသေးတယ်လုံးမဲ့ကုသိုလ်ဟာကုသိုလ်ဒါနာသီလမှာဥပဒထာပါမယ်ပြီးတော့
Sanan Wipatanan Megan Banyan Tama Pate Salomelo Ne Dong Ling Ha Chao Kong Shit Domelo Minabare the good Jim Kuma Shida Ranga Hore Loba Shide Doda Shide Moa Shide Mana Shide Deti Shide Patana Shide Da Julon Debo She Neda Julon Mazino Julona Agudovena Panadi Pada to the Dame A Dana Dana Dumia Bisio Come Muda Lenjome Piduna Attain Biome Attain the Biome Cruda Seme Sume Tampan a Jimmy Apamia a Jumishi as a Biome Bande Senator Tumia Ancient Zago Pesime Nelo Ban Ho John Koe Lome Ega Gariga the Indian Pion Lopide Prebante Tadawazuraga Lama Nera Demia Time Pradaran Sura Tumia Tamia of Pesime Kama Garden Joa of Pesime Nigama Garden Mute Nebo Pesime Madran Amigo Tame Peter and Pigo Tame Aranda and Yana Tame Thangan Printed Thangan Nepekwan Tome Tasagata Lloyd Meswa Piaye Kanama Tui de Dome Ta Julon de Dusra Usa did have a Dusra Sevano Ta Alo Julon de Tema Pare Balabe Junota the lower Shine Normal logos in a mamine normal logo Shishire Dana Pirangaba Dila Shebadila Pin Zanya on Atome Pido Jona Well Chuzame Mayan Lome a Benyan Lome a Mabayan Lome Alo Shiche Obina the Kuzi Jime Loba Dota Moa Shilos or Kanatalido Pana Handawa Tata Padika that I am nigga Joker Pare Tata Pati Ka Dat Ya Junon Tade a Piedui Chi Piao Zipo Tatuye Ujebe Junon made a bit, but this was no temperature level, the Kuzi Yome, Pana Handawa. The Shidroy at the go, that beaten now. At a bit gained Tata Briga that high, a bit gain of alumne, Dana did it, Ludi Bim. Lolomiaula Yarabo. Tila the Madi, Tila Sadime, Tila Sagromiaula, Yare. Juno the Taylor, Juno the Chamber. Sabi the Chamber, Sabi the Chamber. Ubozolomia Uda, Yare. Obi, Dana loaded way, Tandrama, Chanta Meju Yale. Panali Bada, load hard to it. At that Dura Yoga Pida Pidawe. Now Dana Dedi Ludan began Keda Pida to it. We are about Chanda Pida. Daniel Chanda Luri, Yoga Pida Mudula. Chanda Bogu at the Dura Mudula. That Pive. Hobby no? Doesn't you let them do Jimbu? Yan Chuchiness with all Yabare. No? Maniga Doka and Nilandi. A good li mala. Pido, than the D, a man. Doesn't Dana name no dog. The last of Yam. The woman they met Piamano. No war you all of me. No was a shiny can up Pino Mame. I don't do your Upani de Ya. Cannot see cheaters from Shibu, low time and low to Ravashida, low time to be mammy. And I do not make Upani de Ya. Oh, Panahandoa. Luri at the good that video. Tata Biga Dadaya. Now Naya Chinga Sabiro. Now to appear low chin there to it. Tilago Sabi like that. Tiago Chin like that. Also Yana Pite. Adamo Enguli Maladoma, Pare, Jatoha, Begini, Riaya, Sadia, Zada. Ria Zapide, Jean Odaniga, Sabido, Nabiza Nami, instead of Bana, Zivida Robida. The sheet Rawari at Teko, Tadesura, Gontamavo, Mashibu, that is Asurari.
အောင်လည်းလောက်ထားအောင်အင်္ဂလိပ်မှာလာတော့တရောအိမ်မှာကိုယ်ဆောင်မရှိဘူးဘာကြမ်းကြမ်းဖန်ဖန် drive ရှိနေရတာပဲလေအောက်တာတွေပါရှိတတ်တယ်ပျောက်အောင်လူရဲ့တွေးထဲမှာလေအင်္ဂလိပ်မှာတော့ဆိုရင်သူကကိုယ်ရှိတဲ့လူတွေပဲအဲ့လိုတွေးတာမွေးဖွားဌာနမှာကိုကကြောင်းတော့ထိုင်လို့ဖြစ်နေပြီရအောင်လည်းလောက်ထားအောင်သူကသစ္စာဆိုတာလေးကယတောဟံဘဂိနိအရိယာယဇာတိယဇာတော့ယတောအဟံဘဂိနိနှမတဲ့သူကသစ္စာဆိုတာအမျိုးသမီးတွေဆိုပြလိုက်တော့ဘဂိနိနှမတဲ့ယတောအဟံအခုချိန်ကစပြီးတော့အရိယာယဇာတိယဇာတော့အရိယာဇတ်ဖြစ်တဲ့ယဟန်ဝတ္တချိန်ကစပြီးတော့နာဘိဇာနာမိသစ္စာပါဏဇီဝိတာရောပေတာတရှိတော်ကိုတတ်တယ်ဆိုတာစိတ်ထဲမှာကိုမရှိဘူးတဲ့မှတ်လည်းမမှတ်မိတော့ဘူးတဲ့အရင်ကမတတ်ခဲ့သူပြောတာမဟုတ်ဘူးလေတစ်ချိန်ကလည်းယဟန်ဝတ္တချိန်ကစပြီးတော့မှန်တယ်လေသူမလုပ်ဘူးဒါသစ္စာပဲနောက်ဆုံးမစွမ်းဘူးလားစွမ်းတာပေါ့နိသိဏဌာနဒေဝနံတဲ့သစ္စာဆိုတာကိုမဟုတ်တော့ဘူးရှင်အင်္ဂုလိမာလာထိုင်တဲ့နေရာကိုရေဆေးပြီးခေါင်းကိုပုတ်တာနဲ့တင်ယောဂပြောက်တယ်တဲ့ပါတယ်ပါဠိမှာနိသိဏဌာနဆိုတာထိုင်တဲ့နေရာဒေဝနံဆိုရေဆေးတာနိသိဏဌာနဒေဝနံဥရကံပိဝိနာတိတိတဲ့အဲ့တော့ဒီစွမ်းတာလို့လေရတာပေါ့ဒါဆိုရင်ရှင်အင်္ဂုလိမာလာကလူတွေကိုအဟိတဘဝနဲ့တတ်ခက်တာမှန်ပေမဲ့တတပိကတထာယကိုတတ်ခံမှကြောက်တာရဲ့နောက်ထပ်မတတ်ချင်တော့တာရဲ့အဲ့အကြောင်းတရားတွေကြောင့်သီလကိုစောင့်တည်ပြီးတော့တရားကိုကျင့်တဲ့အတွက်ရဟန္တာဖြစ်သွားတော့နောက်ထပ်ဘဝမရှိလို့အကျိုးပေးလို့မရဘူးအဲ့ဒါကြောင့်ခံနိုင်မရှိရင်အပြည့်ကိုမကျွလို့ပါနဲ့ဘဝရှိရင်ပြီးမှာဒါဆိုရှင်မြတ်ဘဝရှိရင်ပြီးမယ်တူဒီကိုဘာလို့ဒါနလုပ်တော့မှာတော့ဘာလို့သီလစောင့်တည်တော့မှာတော့တွေးဦးမယ်အဲ့လိုအတ္တမကြည့်နဲ့ငါပြန်ပြီးသိကျင်တာအေးစေးစားပြီးသိကျင်တာကိုယ်ပြန်ပြီးကြည့်အောင်အဲ့လိုမဟုတ်ဘဲနဲ့စေခန့်မသွားနိုင်လို့သိပါတယ်ပြောမလားဆေးရုံအေးခန်းလေးထဲမှာလေအဲကွန်းကြီးကြားထဲမှာအေးစေးသိကျင်လားမေးကြည့်သိတိုင်းချင်းတူတူပဲဒါမဲ့ကွာခြားတာကပါဏံဟန်တော်တတပိကတထာယဒါနံဒေတိကိုတက်ခဲ့တဲ့အပြစ်တွေနဲ့ပတ်သက်ပြီးခြေပြောင်းစေဖို့အတွက်ဒါနလုပ်တဲ့ပုဂ္ဂိုလ်တရားရှင်မြတ်ခြေပြောင်းလာဆိုတာဒီအပြစ်ကိုတတ်နိုင်တာလေမဲကုသိုလ်တစ်ခုပဲရှိတယ်မဲကုသိုလ်မဲမရရင်တော့ကံကကိုပြန်တတ်နေအောင်ပါပဲဒါဆိုရှင်မြတ်ဘာထုလို့လဲထူတာပေါ့ဒါနလုပ်ထားတာဖြစ်တယ်သိချမ်းသာတာပဲသိချမ်းသာတော့ဗျာအ ਨੇ ဆုံးကာကွယ်ရထားတော့ချက်ချင်းလာတတ်လို့မရဘူးလေအဲ့ဆိုဘာဖြစ်ဆိုရင်ကံကပြန်ရွှေ့သွားတာအဲ့ဆိုရင်အပရာပရိယာဘယ်တော့ပြိမဲ့မသိလောက်အောင်ကိုဝေးသွားတတ်တယ်အဲ့ဒီကြားထဲမှာမက်ဖို့ရအောင်လုပ်လိုက်ရောတတ်မဲ့လို့လာအောင်ပါလားလာတော့ဩသိကံဖြစ်သွားနိုင်တယ်အဲ့ကြောင့်မပေါ့ပါနဲ့ဟုတ်ပြီယောဂဖြစ်ပြီးသိမယ်ဆိုတော့မှလေလူအများကြီးရှိမှာတော့မကို treatment ပေးမဲ့ပုံကိုရှိမှာတော့မကိုတရားဟောမဲ့ပုံကိုရှိမှာချမ်းသာတော့ဘုန်းကြီးပြင်နိုင်တယ်လေရှင်များကြွပါအောင်ဆိုရင်ဘာပဲပြောကားနေလာပြင်တော့ပါသွားအောင်မှာပဲလေရှင်များကြွခဲ့ပါအောင်ဘာနဲ့ကြွမှာလဲကိုစီစဉ်နဲ့ကိုကြွဆိုဘယ်ဆင်ပြေမလဲဘုန်းကြီးကလည်းပြင်လာဖို့မလွယ်ဘူးလေချမ်းသာတာကိုလူတွေကပြောတယ်မျက်နှာကြည့်ရဟင်းဘက်ပါတဲ့ဟုတ်တယ်ဟင်းဘက်ပါလောင်းကိုမျက်နှာကြည့်တာကိုဒါကြောင့်မို့ဒီမကြည့်လောကမှာလေသီလတဲ့ဒါနကိုပို့ပြီးတော့တန်ဖိုးထားကြတယ်ကိုချင်းတရားကောင်းတယ်ဆိုတာလေချမ်းသာတာကိုပို့တန်ဖိုးထားတယ်အာနာရှိတာပို့တန်ဖိုးထားတယ်အဲ့ဒါကြောင့်အ ਨੇ ဆုံးသူများတန်ဖိုးထားရတော့တဲ့ချင်းတွေကိုပိုင်ဆိုင်ဖို့အတွက်ဘာတော့မှဒါနလေးတော့ဒါသူများကိုတန်ဖိုးထားဖို့ရှိတာလေကိုကောက်ွယ်ဖို့မလွယ်သေးဘူးဒါကြောင့်သီလလဲဆောက်ပြလိုက်ဘလောက်ပဲပါဏာတိပါဒကံကျွလို့နေပြောသီလဆောက်ပြထားတော့အပယ်ကိုမကြဘူးလေအပယ်ကြလည်းတက်ခံမှာပဲလူဖြစ်တဲ့တက်ခံမှာဆိုဘာနဲ့တက်ခံချင်တာပဲပြောတရိစ္ဆာန်ပြည်တက်ခံရရင်အကုသိုလ်ဘောအကုသိုလ်ထပ်ဆင်တာနဲ့တူတယ်လူဖြစ်တက်ခံတယ်လူဖြစ်အသက်တိုးတယ်ဆိုတော့ဘာဖြစ်ပြောတရားလေးနာခွင့်ရသေးတယ်လေကိုလမ်းမှန်ပြပေးမဲ့ပုဂ္ဂိုလ်တွေးအောင်မှန်လေတူဘူးဒါဆိုရှင်များရင်တက်ခံတာတော့သူ့အသက်တိုးတာမကောင်းပါဘူးမတတ်နဲ့မလုပ်နဲ့
ဒါကြောင့်ကိုယ့်ရဲ့ရာဂကိုယ့်ရဲ့ဒေါသကိုယ့်ရဲ့မောဟကိုယ့်ရဲ့မာနကိုယ့်ရဲ့ဒိဋ္ဌိကိုယ့်ရဲ့ဆန္ဒကိုအကြောင်းပြုတော့မတတ်ပါနဲ့မခံရင်ပြောတယ်မသိလို့ပါဆိုတဲ့စကားတော့ပြောလို့မရဘူးလုပ်ပြီးတော့မရတော့ဘူးဒါဆိုရင်မရဘူးဆိုရင်လို့ပြီးတော့ကောက်ွယ်လို့မရဘူးလားရတယ်တတပိကတထာယဒါနောင်တရတယ်ပြောမှာပေါ့နော်ဒီစကားပြောတယ်နောင်တရနောက်မလုပ်တော့ပါဘူးမလုပ်နဲ့တော့ဒါဆိုရင်ဒီကံကရက်သွားမှာနော်သူကဥပါရိတရားအနေနဲ့ပေးမဲ့ဆိုပေမဲ့ဘယ်ဘောမှပေးမဲ့သူမပြောဘူးနော်ဒါတော့မှတ်ထားအောင်မင်းနောက်ဘွားကြငါပေးမယ်အဲ့လိုပြောတာမဟုတ်ဘူးကံကောင်းနေသေးတယ်၍ဥပမာဆိုပါစို့နတ်ဖြစ်နေမယ်ဘယ်သူကလာတတ်မှာဘာယောဂဖြစ်မှာနိုင်ရင်ယောဂမရှိဘူးပြင်မှာဖြစ်မယ်ဘယ်သူကလာတတ်မှာတော့ဘယ်သူကယောဂဖြစ်လို့ကိုယ်ဝေးမှာမလိုဘူးဒါကြောင့်မို့ညီမအောင်ကြိုးစားဖို့တော့လိုတယ်နေပါတဲ့ဘဝဆိုတာတော့ဒါမဆန်းဘူးကံမကိုယ်ဒုက္ခပေးတာမဟုတ်လူကလည်းကိုယ်ဒုက္ခပေးမှာပဲဘာဖြစ်လို့နေကြနေလို့ကိုလူထင်သေးတယ်ဖြစ်နေရလေအဲကြောင့်လူလည်းအထင်ကြီးအောင်ကံလည်းထင်ကြီးအောင်တဆင့်စီလောက်ရတယ်အဲဆိုရင်ဒါနလည်းလုပ်မယ်သီလလည်းစောင့်တည်မယ်ဥပုသ်လည်းယူမယ်တရားလည်းထိုင်မယ်ဆိုရင်မြင်လာတယ်ဗျဘလောက်ပဲပါဏာတိပါဒလောက်ထားတရားထိုင်တဲ့အခါမှာဇာဏဥပ္ပါဒိတွေဆံရနိုင်သေးတယ်နော်ဆံရနိုင်သေးတယ်ပြီးတော့ဝိပဿနာဥပ္ပါဒိတိယုံနံကွယ်ကွယ်ပြပြခြားခြားနာသိနိုင်တဲ့ဒိဋ္ဌိဝိသုဒ္ဓိကင်္ခာဝိရဏဝိသုဒ္ဓိရနိုင်သေးတယ်ဝိပဿနာပြီးတော့ဗာလဲမေဃဥပ္ပါဒိတိညာနာတတနာဝိသုဒ္ဓိမဲ့ဖို့ပါရစေနိုင်တယ်အဘိညာဥပ္ပါဒိတိအဘိညာလည်းရနိုင်တယ်သမပတ်တဲ့ဥပ္ပါဒိသမပတ်လည်းရနိုင်တယ်။အော်ရနိုင်တာရှိမယ်။ပါဏာတိပါဒလောက်ထားပြီးမယ်လို့ရနိုင်တဲ့ကျိုးရှင်းမျိုးရှိတယ်။ဒါဆိုရင်နောင်တရစရာမရှိဘူး။လုံးနေဖို့တော့လိုတယ်။မလုံးရင်တော့နောင်တကိုတန်းတာမနေနဲ့တော့ခံဖို့တာဖြစ်တယ်။နော်။လောဘဒေါသမောဟရှိအောင်မကဘူး။ဘလောက်ပဲအပြည့်တွေကျွလွန်တာပြုပြင်လို့ရတယ်။ပြီးတော့အာဒိဏအာဒီယတောသူများပိုင်ဆိုင်တဲ့ပစ္စည်းကိုမပေးဘဲနဲ့ယူတာလက်စားတာသိမ်းတာဘယ်လောက်ပဲလောက်တာကိုပြောက်ဖို့တဲ့တတပိကထာထပ်သိမ်းကိုပြောတာမဟုတ်ဘူးနော်ငါလောက်တာမှားပြီနောက်ထပ်မမှားအောင်တတပိကထာရဘာလို့လဲဒါနန္ဒီတိသီလသမာဓိတိဥပဒကမကရောတိဇာနာဥပ္ပါဒိတိဝေဒနာဥပ္ပါဒိတိမေဃဥပ္ပါဒိတိပညာဥပ္ပါဒိတိသမပတ်တဲ့ဥပ္ပါဒိတိသူလည်းရှင်းမျိုးရနိုင်တယ်နော်ပါဠိမှာတိုက်ရပါပြီသားပြီးတော့နောက်ထပ်မူတာNLDလိန်ခဲ့ဖူးတယ်နောက်ဘတော်မှမလိန်တော့ဘူးအဲ့ဒီမူတာဝါဒကံပြောင်းအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ဒါနလုပ်မယ်သီလဆောက်တည်မယ်တရားထိုင်မယ်ဆိုရင်လည်းပဲအကျိုးရှင်မျိုးရနိုင်တာပဲပြီးတော့ပိတုနဲ့အချစ်ပြအောင်အထင်သေးအောင်ပြောခဲ့ပြီးမယ်လို့တတပိကတထာယအဲ့ဒီပိသုနာဝါစာကံပြောင်းအောင်ဒါနန္ဒေတိသီလသမာဓိကြိုက်တာလို့တူတူပဲဒါမဲ့တခုတော့မလုပ်နဲ့နော်တခုတော့မလုပ်နဲ့ရနိုင်တာ၈ခုဆိုရင်၈ခုရနိုင်အောင်ကြိုးစားပါဒါမဲ့လောကမှာ၃ခုတယ်ဒါနရဲ့သီလရဲ့ဘာဝနာရဲ့နော်၃ခုတယ်ပရုဒံသူလည်း၈ခုပဲသံဖန်၈ခုသံတိန်၈ခုနေလောပံဧကဂါရိကံပရိပန္တိပရဒရံကာမကဏံနိဂမကဏံအဲ့ဒီအားလုံးက၈ခုစီအကျိုးရတယ်၈ခုကျိုးရတဲ့ထက်မှာထူးဆန်းတာလားကြည့်လိုက်အောင်ဘဝမချဘူးနော်ချက်ချင်းရစေနိုင်တယ်ဒီဘဝမှာနေမြင်ရစေနိုင်တယ်ဇာနံပရမဇံဒုတိယဇံတတိယဇံစတုဒ္ဒဇံပစ္စမဇံပြီးတော့အရူပဇံ၄ခုရစေနိုင်တယ်ဝိပဿနာယုံနံကွယ်ပြောင်းခြားနာစွာသိပြီးတော့အနိစ္စဒုက္ခအနတ္တတိမြင်နိုင်တယ်ဒီတက်ပို့တိုးပြီးတော့မေကံမဲ့ဖို့လည်းရနိုင်တယ်အဘိညာဉ်ရနိုင်တယ်သမပတ်လည်းရနိုင်တယ်ပြောခဲ့တဲ့အပြစ်တွေပေါ့နော်ဟောကြည့်မယ်ဗျာမန္တရံအမေကိုတပ်ပြီးတဲ့နောက်တတပိကတထာယအဲ့ဒီပြစ်ကိုခြေဖြောက်ဖို့အတွက်အမေတတ်တဲ့ပုဂ္ဂိုလ်စင်တော့မပြောခင်ပိတရံအဖေတတ်တဲ့ပုဂ္ဂိုလ်ပြောမယ်ဇာတတဟုတ်ပြီနော်ဇာတတကသူ့အဖေကိုသူ့ကိုတတ်တာမဟုတ်ဘူးနော်တချို့ပြောကြတယ်ငါတို့လောက်တာမဟုတ်ဘူးသူလောက်တာမဟုတ်ရင်ဘာဖြစ်လို့
Pidu Garaga, Pita the Gan, Taida, oh, to a maybe duli. A metopian do. Luriga may be in Arona Santina. Load. Pama load account. These are the dagger, looking look at them. Hobo. Two doing it, do not load then load that one, no. A jam beat a bogoa, a way you are beat. Jam beat a bogoa, do that. Two are betting man, G winless, Sura. Piago Gino low, another winner that changed to bump the boo. Two of them a Pogomono, a penya, obadi, the opinion Yahara, a penya Yahara, a Malay, the Bogo, Tama Bogom, Hobo. Tabi Melly Loba. Chelsea are gone here. Piaga, Shendari Bodra, ye belong. Take so ye and you told it. Now ye beat the number. Tadanama muto Mishibu, yeah. And you job queen beat as a Tanama Mishibu. Who's another 30 time? The deep Matano Miabu, not new Molozo, Umas was doing to weather. There were Uzabi lonely, it's raw, that money. What are they now to wedding Emily? We can start at the way we went to the Mobu. Lugio zone together. Then I lend the zone, Toro Somabi. And you're pulling the pillar de Kama, and you're Roman Gia. Now a new Gia Pajimano. Nyadaka, Yadagasoraga, Lumio Giara. Go Mu Giara Mobu. Arago Divaraga, Lumio Majuna, Tugo Machilo. Divarane Dunia, the Divarane, Pianega, and Violet Dore, Piro, Japale Dore. He be the number. Adanama, Queen Luigi, Nanada Munkane. Luri lonely that Lodama Bawe. Luri got a Queen Bibaleme. Oda waters of Queen Luigi no more. Queen Luigi said we. If you are Dia Jimbobe, another winner. Jimman, Obamashida Diari. Piro, another winner. Luri Juno needed to swim yoga, but you don't put it. That Luri Junona. And it was a pony 3 times. Panadi Bada, Loma, Ponya. Panadi Badaman, Nase Ponya. Try sound dying, a bit of you. Luna Bada dying, a bit of you. Old and Tatam, Hobu, Tapo, Marana Wona, now on the yard. Tapo the Chimoni, Flay good at Timon Leve, a bit. Tabi trace and a Bada Pa Sabe. Kuzalu. Luna Bada be a champion, Kuzape, Michu. Yes, rope horrible. Do Leare. Lupiadare, Poimodo. Ponyaran, Naku. Tanamo, Poniga, Trace and Diabo, Lulian Dia. Adina Danaro, Shenevia, Payaro. Going order knee, young order nigga side, or ability. Yet, what Chandama, you are. Muda, Panavia, go home and dear, Anna only. Piduna, go with the dega, Mugu, Messibu. A thing will be Mishibu. A pin like Yoke, Mishibu, said us out away. Along go, son of Podre, out of the Chambo, me bad we swim you down, son of Harabe. Did you strike son of war, point to a palm and capu? I'm a detail of moon missing it. The Madame Diaroshi. I'm a damage on the July. Hobby now, that point and love. Oh, they would have ya. Logene Sanda. Sumanakubo. Lobaji, Sanda Pimbia. Arane to Senare. Piaga Ponjida. We ain't Kubo any low. The Molo do that. Nagula being Kugo, Nale Ponji Mabe. Ponji in the Chian Sabido, Tiva, Dugo to Piacida, the Piatura. And you China Gene say, Muibi Sugrega, Pinta. Lomia Gene say, Muida and China Gene say, Muidam Dugu, Lomia Gene say, Muida Boguali, Chanda Gene Sude Bogone, Wida Niadwara. And you do so, you know, do my John, Mishibu, Chanda Gene Sude Sega Bogoa. Do so, you know, the Lutego, 2 Mamdi, 2 Dwara. Penine Chanam, Senada. Do now. Arane. You kill it.
အဲ့ချိန်မှာမကရတိုင်းရတယ်တော်တော်လေးနာမည်ကြီးပုံရပါတယ်မကရတိုင်းရအခုခေတ်စကားနဲ့ပြောမယ်ဆိုတော့အမေရိကလို့ပေါ့နော်လူတိုင်းထင်ကြည့်တာဖះတော်မှာမကရစကားပြောရတာဗျပါဠိဆိုမကရဘာသာစကားသူတော်တော်လေးထင်ကြီးခံတဲ့လူတွေထဲမှာပါပုံရတယ်အဲ့ဒါနဲ့ကြည့်လိုက်တော့လေမနုမနန်လေးတော့တွေ့တယ်အစတက်ဘာသာရေးလည်းကောင်းတော့မှမရှိသေးဘူးလူမျိုးရေးနိုင်ငံရေးမိဘဆိုကောင်းတော့မှမရှိသေးဘူးအဲ့ရွယ်အဲ့ဒါနဲ့ဒီကောင်လေးကိုသာငါဆွဲလိုက်တော့ငါလိုတဲ့တန်ရမှာပဲတကယ်တော့ဆွဲတာပဲအဲ့ဒီချိန်တွေသူကအပိညာမပြောက်သေးဘူးနော်သံဃာပေတဲ့ကသံဃာနှစ်ဖက်ခွဲအောင်ကြိုးစားတဲ့ခါမှာသူကရှိတဲ့မြအကုန်ပြောက်တယ်အဲ့ဒါနဲ့လူလင်အတွင်းရောက်ပေါ့နော်ဒါအားလုံးသိပြီးသားပဲသွားဖြားအောင်နော်အမျိုးမျိုးပြောတယ်တခုနောက်ဆုံးအဖေဆိုတာသူလည်းပဲဘယင်တဆူပဲအာနာကပေးချင်လို့ပေးခဲ့တာမဟုတ်ဘူးနော်မင်းလူယူလို့ပေးတာအချိန်မရွေးသူကပြန်လာနိုင်တယ်ဒါကြောင့်မို့လက်စာတုံးနေတယ်အကြံပြတော့ကြောက်เสียဗျာလူတတ်ရမယ်လို့ပြောတာ ਨੇ တူတူပဲပြောရမယ်စကားမဟုတ်ဘူးဝတ်ထတာအသိငန်းပြောတာကလူတတ်ခိုင်းတာကြောက်เสียပဲဘယ်တော့မှဖြစ်ချင်မို့အဝတ်ချုပ်ပြီးတော့နေလိုက်မယ်ဒီလိုတော့ဘာထုမှလေဗျာအဲ့ဒါနဲ့ဗျာဟိုကလည်းငတုံးလေးအဲ့အချိန်ဒီပေါ့နော်ငတုံးလေးဆိုတာအခုပိစိကဗုဒ္ဓဖြစ်မဲ့ချိန်ပြောတာမဟုတ်ဘူးသူပိစိကဗုဒ္ဓဖြစ်မဲ့လူမဟုတ်လို့အဲ့ဒါနဲ့ဗျာအဖေကိုတတ်စေသူကနေတော့တာမဟုတ်လေသူကတတ်စေဆိုအမိတ်ထုတ်တာလေဒါကြောင့်ထုတ်သမျှအမိတ်တွေတောင်းဝန်ယူရနိုင်မယ်တောင်းဝန်ခံရနိုင်မယ်တတ်သမျှထုတ်သမျှခံရမယ်နာတော့မနာနဲ့ဘယ်သူမှမရည်ရွယ်ဘူးအခုအစားတတ်ဝင်စပြောတာအဲ့တော့သူခံသွားတာသူအဖေကိုတတ်မိတယ်ကြည်တာကုသိုလ်ဘလောက်ပဲရမယ်ဆိုကြည်လုတ်တဲ့အလုပ်ပေါ်မှာမူတည်ပြီးတော့ရတဲ့အရာကမတန်ဘူးနောက်ဆုံးဗျာတမယဖလားတော့ဆိုတာဘုရားဟောတာလေဒီစားမုံလာပြည့်နေမှာနောင်သားတွေအထက်ရတာငါမှားပြီဒါပေမဲ့မှားတယ်မှားသေးတာမဟုတ်ဘူးကြီးတာတတပရိကာတထားရပဲအဲ့အမှားကိုကုစားခြင်းတယ်နောက်ထပ်မမှားခြင်းဘူးဒါပေမဲ့မှားထားတဲ့အမှားကသေးတာမဟုတ်ဘူးကြီးတဲ့အတွက်ပြင်ရတာတော်တော်ခက်သွားတယ်တမယဖလားတော့နားတယ်သူဒီတော့တာမဖြစ်ခွင့်မရဘူးဒါပေမဲ့အဲ့ဒီချိန်ကစပြီးတော့ဒါနံဒေတိမေးစရာမလိုဒါနလောက်တာတော့ဗျာအသက်သိခံပြီးလောက်တာတော့သူပါတယ်တိလန်သမာဓိရဲ့ဒီဥပဒနာကမ္မကရောတိသုံးချက်ပဲလုပ်လို့ရတယ်ဘယ်လိုနည်းနဲ့မှတရားခံလို့မရတော့သမာဓိမရနိုင်တော့တတိထားဒါကြောင့်မို့ဖြစ်နိုင်လူမတတ်ပါနဲ့ဘာဖြစ်လို့လဲလူဆိုတဲ့ပုဂ္ဂိုလ်ထဲမှာအရိယာရှိတယ်လေဗျာတရိစ္ဆာန်ထဲမှာအရိယာမရှိဘူးဘယ်လို့တော့ရှိမှာလဲအခုဒီဒါနံဒေတိဒါလည်းတန်ត្រာမှာရမယ်ခွင့်ရဘယ်တော့ရမှာလဲအဝေစီးဆင်းပြီးမှအဝေစီးတက်လာမှာရမှာကိစ္စသီလသမာဓိဒီဥပဒကမ္မကရောတိအဲ့ဒီသီလအဲ့ဒီဥပုပ်ကအပယ်တားနိုင်စွမ်းမရှိဘူးဒါဆိုရှင်မြတ်ဘာလို့စောက်တည်နေသေးတာတော့အပြည့်တွေအပြည့်ဝခံပြီးမှရမယ်အကျိုးပွာသွားပြီနော်ဒီမှာပါဏံဟန္တဝတတပိကာတထာယတော်ကိုတတ်ပြီးတော့လွတ်ချင်တဲ့စိတ်နဲ့ကြိုးစားရင်ရဟန္တာတွေဖြစ်နိုင်တယ်မတူတဲ့ချက်ကဒါပေမဲ့အမေဝတ္တအဖေဝတ္တရဟန္တာတ္တသံဃာနှစ်ဖက်ကွဲအောင်လုပ်တာအခုခေတ်တော့ဘုရားမရှိတော့ဘူးလေဘုရားမရှိတော့ဘူးဒါမဲ့ဘုရားမရှိတော့ဘူးဆိုပြီးတော့ဘောဓိပင်တွေမဖြစ်စီရဘူးဘုရားတွေကိုမဖြစ်စီရဘူးသွားမလုံးနဲ့တချို့ဆရာတော်ကြီးတွေကဆုံးဖြတ်ထားတယ်ဒါလည်းပဲတထကရတလောရတဲ့ဖះကိုသွေးစိမ့်တက်အောင်လုပ်တာနဲ့တူတတ်တယ်တဲ့အဲဆိုရင်မထိတာအကောင်းဆုံးပဲထမနာမဖောက်နဲ့ဖះမဖြိုနဲ့ပြဿနာမသေးဘူးဘာဖြစ်လို့ဒီမဲ့ဘယ်တော့ရမယ်ဆိုတာမသိတဲ့ကုသိုလ်တွေကုစားတဲ့တက်ဗျာဘလောက်တနာစရာကောင်းတယ်မှားတယ်ဆိုတဲ့သိတဲ့အချိန်ကတိတ်နောက်ကျသွားပြီပြင်ရှာပါတယ်ပြင်းတယ်
ဒါကြောင့်မို့တော့ဝေစီကိုမကြပြီမဲ့ငရဲကမလွတ်ဘူးလောကကိုငရဲမှာကြားခံအောင်မှာပိစိကဗုဒ္ဓဖြစ်မဲ့ဆိုတဲ့စကားကစောစောစီကြားရမှာမဲ့အဲ့ဖြစ်ဖို့အဝေးချန်နေတယ်ဘာဖြစ်လို့သူရဲ့ကံနဲ့ပတ်သက်ပြီးကံထဲမှာပေါ့နော်မနောကံဦးဇင်းတို့ဇံရတာတွေမရတာတွေကလေကိလေသာကိုရက်စေတဲ့ကိလေသာကိုတတ်နိုင်တယ်ကိလေသာရက်ကိလေသာတတ်ရင်လေကံအပူကောင်းတယ်သူကကိလေသာရက်ကိလေသာတတ်နေတဲ့ထဲမှာသူမပါတော့ဘူးဒီမဲ့လောဘမကြည့်အောင်ဒေါသမကြည့်အောင်ပဲသူထင်လို့ရတယ်မောဟမကြည့်အောင်ထင်လို့မရတော့ဘူးဘာဖြစ်လို့သူလှုပ်ထားတဲ့ကံကကြီးမားလုံးတဲ့အတွက်အဲ့ဒီကံဂရုကံခေါ်တယ်အဲ့ဂရုကံလှုပ်ထားတဲ့ပုံကိုယ်တွေကဘလောက်ပဲအာကုသိုလ်ကျူးလွန်ပြီးတော့ဘလောက်ပဲကုသိုလ်လုပ်တော့အလုံးစုံ3ခုပဲဒီဘဝမှာဒါနလုပ်ခွင့်ရှိတယ်သီလဆောက်တည်ခွင့်ရှိတယ်ပြီးရင်ဥပုပ်ယူခွင့်ရှိတယ်ဒါဆိုရှင်မြတ်တရားထိုင်လို့မရဘူးလားရတယ်ကြက်တော့ထိုင်သမာဓိမရဘူးဒီကံ5ခုပေါ့နော်ဒီကံ5ခုက block လုပ်ထားတာကြက်တော့ထိုင်သမာဓိကိုမရစေရအောင်အဲ့ဆိုနာရာဘောသမာဓိရမှာကိလေသာကိုရလို့ရတာလေမဲ့ဖို့ပေါ်မှာကိလေသာတတ်လို့ရတာလေကိလေသာရကိလေသာတတ်မှာဒီသရဝရပေါ်မလာမှာဒီသရဝမပေါ်ရင်ဒါအလုပ်ဒီလုပ်ဖို့လေဗျာဒါနလုပ်ရုံဒီလားဆောက်တရုံနဲ့ကိလေသာပါသွားတာမဟုတ်ဘူးအဲ့ဒါကြောင့်ဒါနလုပ်တဲ့ပုဂ္ဂိုလ်တွေဦးဇင်းပြောခဲ့ပြီးပြီကုသိုလ်လုပ်ပြီးတော့အကုသိုလ်ဖြစ်တဲ့ပုဂ္ဂိုလ်တွေဒါနမိပြီးတော့မာနဖြစ်ကြတာလေဒိဋ္ဌိဖြစ်ကြတာလေမတွေ့ဘူးလားသင်္ကန်းပြီးပြီပြန်ကြည့်ပြန်နားထောင်ပြန်ကြည့်လို့လည်းရတယ်ပြန်ကြည့်ပါပြန်နားထောင်ပါအကုသိုလ်ပို့ကြည့်လာတဲ့ပဲနော်တတိထားဖို့အဲ့ဆိုရင်ကိုကျွန်းတော်ရဲ့အပြည့်ထဲမှာကြည်လိုက်ကြီးမားမရှိဘူးဆိုရင်ဝန်းသွားလိုက်တော့အဲကြောင့်မို့ဖုံးကြတော့မှမဝင်နဲ့ဒီမဲ့ဖုံးကြတော့မှမဝင်သူကိစ္စသူရှင်းနေမယ်ဘာဖြစ်လို့ဝင်ရှော့အောင်လဲဘာဖြစ်လို့ကိုယ့်အတွက်လာဆွဲရမှာလဲဦးဇင်းတော်တော်ဝင်မရဘူးဖုံးကြအောင်မရဘူးကိုလို့ဒါကြောင့်မို့ခေတ်စားကပြောရစင်ပေါ့နော်နိုင်ငံသမားတွေစံကဘယ်တော့မှတော့မချပါနဲ့ရလာမယ့်ပြည်ကမသေးဘူးနော်ရလာမယ့်ပြည်ကမသေးဘူးအဲကြောင့်မို့နိုင်ငံရေးလို့နိုင်ငံရေးပဲလုပ်ပါနိုင်ငံရေးလို့နိုင်ငံရေးပဲလုပ်ပါဘာသာရေးမှာခေါင်းဆောင်ဖြစ်နေတဲ့ဘုံကြီးများကိုဘယ်တော့မှဆွဲမထက်ပါနဲ့အန်ဒရကြီးလုံးလို့ပြောတာပါဒါဥစဉ်တို့လည်းမဟုတ်ဘူးလုံမဲ့ပုံကိုယ်တွေကိုပြောပေးတာခဏကြဘယ်သူပြောမဟုတ်ဘူးလုံတဲ့လူအားလုံးဥစဉ်တို့ remind လုပ်တာကိုတည်းမဟုတ်ဘူးသူတို့အတွက်ဘာဖြစ်လို့အဇာတတကတော်သေးတယ်သူအသက်သေးခံပြီးသာသနာကာကွယ်တော့တာမို့လို့သူကလေပိစိကဘုရားဖြစ်အောင်မှာကိုလို့ကြီးကိုကဘာဖြစ်မှထင်လို့လဲကိုကဖြစ်ဖို့မလွယ်ဘူးပိစိကဘုရားမပြောနဲ့အရိယဖြစ်ဖို့တော့မလွယ်တော့ဘူးအဲကြောင့်မို့ကိုချင်းနဲ့ကိုသိရင်အပြစ်ကြီးမားမားမကျူးလွန်နဲ့ပေါ့ဒါအာနာပါနာနဲ့ပြောတာပါဖြစ်နိုင်မယ်ဆိုရင်ဒုစရိုက်မလုပ်ပါနဲ့ဒါမလုပ်ထားရင်ဒါပယ်ဖြောက်เสียမလို့ဘူးလှုပ်ထားတဲ့ပုံကောင်မှာပယ်ဖြောက်တယ်ပြောတာအဲကြောင့်ဒီစကားလုံးဥစဉ်သိတန်ရေးပေးတယ်ဒါဆိုရင်ဥစဉ်မှာလောဘဒေါသရှိတယ်မှန်တယ်ရာဂံဥပါနိတာယဒါနံတိလုပ်လို့ရတယ်ဟုတ်ပြီနော်ရာဂအကြောင်းပြုတော့ချမ်းသာခြင်းလို့ကုသိုလ်လုပ်တယ်ဗျဘာဖြစ်တော့ချမ်းသာခြင်းလို့သူရတတ်တာမှာမဟုတ်လားဒါအပြစ်မဟုတ်ဘူးချမ်းသာခြင်းလို့လူချမ်းသာနဲ့ချမ်းသာဖြစ်ခြင်းလို့ဒါနလုပ်တယ်လို့တန္တရာမလုပ်ရင်နေမယ်ဒါပေမဲ့တန္တရာလက်တဲ့ခါမှာအောက်တန်းကြပေါ့ဘာဖြစ်လို့သူစိတ်ကထက်တန်းကြနေတာလေသူဆွဲလုပ်တာမဟုတ်ဘူးသဘောပေါက်ဖို့နော်အဲကြောင့်မို့အာကုသိုလ်ရှိပေမဲ့ကုသိုလ်လုပ်ပါတတပိကတာတဲ့စကလုံးထက်စရာမလိုဘာဖြစ်လို့သူကျွလွန်နေဘူးလေဒါပေမဲ့ကျွလွန်ပြီးရင်တော့ဖြည့်ဖြောက်ဖို့ကြိုးစားရတော့မယ်ဒါကြောင့်မို့လူဆိုရဖြစ်နိုင်ရင်မလုပ်ပါနဲ့တက်တော့ပါနဲ့နော်ဘာဖြစ်လို့ဖြောက်ခက်သွားတာနှစ်ဆင့်ဖြောက်သွားတာတစ်ဆင့်ကိုမှရှိနေတဲ့လောဘဒေါသမောဟကိုလည်းပဲ reduce လုပ်ရတယ်ပြီးရင်ရှိနေတဲ့ဒုစရိုက်ကိုလည်း remove လုပ်ရတယ်နှစ်ခါလောက်မှကုသိုလ်တစ်ခုဖြစ်မှာဒါကြောင့်မို့မလွယ်ဘူးတစ်ခါတည်းနဲ့ကုသိုလ်လုပ်တာကြိုးစားပါအဲဒါကိုမှဒုစရိုက်မရှိသေးဘူးလေရှိတယ်ဆိုတော့မှမကြည့်သေးဘူးလေဒါကြည့်တာဒါကြည့်တာနော်ဒါရှိနေတာပါဏာတိပါဒမလုပ်ပေမဲ့အဒိနာမလုပ်ပေမဲ့မုတ္တဝါဒရှိနေတာပါလေဝိကနာဝါစာရှိနေတာပါလေ
Sunday မရှိဘူးနေလုံးမှမရှိအဲ့ကဒါရမရှိဘူးဒါတော်တော်မလွယ်ဘူးဒီလောက်ကဒါကိုတယောက်တည်းနဲ့လို့ရတာမဟုတ်ဘူးအုပ်စုနဲ့လို့ရတာမျိုးဒါပေမဲ့ဒါကကြည့်အားရရလေဝစီကံလေးပါဒါပေမဲ့မကြောက်ပါနဲ့မစိုးရင်ပါနဲ့တတာပတိကာတထာယဒီပြစ်တွေခြေပြောက်ဖို့အတွက်လောက်တော့လောက်ပါဒါနာသီလသမထဝိပဿနာကြိုးစားပါရနိုင်တာကြီးပဲ၈ခုရမှာနော်၈ခုရမှာအပြည့်ကြီးကျွလွန်ထားရင်အလုံးစုံ၃ခုပဲရမယ်၃ခုပဲရမယ်ဆိုရင်တော့ဘောမှန်ဆန်ရဖို့မစင်စားနဲ့ညံပေါ်ဖို့မလွယ်ဘူးအဲကြောင့်ဦးဇင်းကျွလွန်ခြင်းစေခြင်းမှုပေါ့နော်စေကောင်းရှိတဲ့ပုဂ္ဂိုလ်တွေတရားကျင့်တဲ့ပုဂ္ဂိုလ်တွေကိုလေဘုန်းမလုပ်စေခြင်းဘူးဦးဇင်းတို့ဗမာနိုင်ငံမှာစေကောင်းရှိတဲ့လူတွေအများကြီးပါတရားကျင့်တဲ့ပုဂ္ဂိုလ်တွေအများကြီးပါမှားခဲ့တဲ့မှားတစ်ခုတော့ကိုယ်ဟောတောင်းယူမှာမဟုတ်ဘူးကံကတောင်းယူပေးသွားလိမ့်မယ်လှုပ်ချင်ပါတဲ့ဆိုစကားတော့ပြောလို့မရတော့ဘူးလှုပ်ချင်လို့လှုပ်ခဲ့ပြီးလှုပ်ချင်တဲ့ဆိုစကားနဲ့မလုံတော့ဘူးဒါကြောင့်မို့လူတိုင်းကိုရှောင်စေခြင်းနဲ့လူတိုင်းဒီပြည့်ကိုမကျူးလွန်စေခြင်းပေါ့ဖြစ်နိုင်မယ်ဆိုရင်ဗျာဒီ18ခုတက်ကဘယ်ဟာမှမကျူးလွန်မိစေနဲ့ဒါဆိုရင်သက်တာနဲ့ဒါရနော်ဒီရှိနေတဲ့အကုသိုလ်ကိုအကြောင်းပြုပြီးတော့ကုသိုလ်လုပ်လည်းရပါတယ်ပြီးတော့ကျူးလွန်ခဲ့တဲ့အကုသိုလ်ကိုပယ်ဖြောက်ဖို့တဲ့ကုသိုလ်လုပ်လည်းရပါတယ်အဓိကတော့ကုသိုလ်လုပ်နေဖို့ရည်ကြည်တယ်ကုသိုလ်လုပ်နေရင်ဘာမှမဖြစ်နိုင်တယ်လုပ်နေပါဒါပေမဲ့ဒါနလုပ်ရင်ဒါနပဲရမှာနော်သီလဆောက်ရင်သီလပဲရမှာနော်သူပြောပြီးသားတစ်ခုလုံးမှတစ်ခုရမှာသမထအထောက်ရင်ဇံရမယ်ဥပဒနာအထောက်ရင်ဥပဒနာရမယ်မဲလည်းရမယ်ဖို့လည်းရမယ်ကြိုက်တာကိုလို့နော်ကိုကြက်တာကိုလို့ဒါပေမဲ့သိထားဖို့တော့လိုတာပေါ့နော်ဒီစနေကြဖို့လိုတယ်ဇံကိုရအောင်ဘလို့အထောက်မလဲဘုဒ္ဓဒီမဲ့သင်ဖို့တဲ့ပုဂ္ဂိုလ်တွေကောင်းကောင်းသိတယ်သူကကမ္မထန်40ပေးထားတာအဲ့ဒီကမ္မထန်40ကိုလေပရမဇန်ရအောင်ဘလို့ကျင့်ရမှာအကုန်ပါတယ်ဗျာနေရာတွေအစာအသောက်တွေပုံကိုယ်တွေတရားတွေအကုန်လိုက်နာတာဟုတ်ပြီနော်ဒါဆိုရင်ဦးဇင်းတို့ဥပနေတဲ့ပစ္စည်းမှာအာကုသိုလ်ကြောင့်ကုသိုလ်ဖြစ်တယ်ဆိုတာ2မျိုးရိုးရှိနေတဲ့လောဘဒေါသမောဟကြောင့်လည်းပဲကုသိုလ်ဖြစ်အောင်လုပ်လို့ရပါတယ်ကျွလွန်မိတဲ့အာကုသိုလ်ဒုစရိုက်ကြောင့်လည်းပဲကုသိုလ်လုပ်လို့ရပါတယ်နော်အဲ့ဆိုရင်ကုသိုလ်ဆိုတာမေးရမယ့်အရာတွေမှာမပါဘူးအာကုသိုလ်တော့မေးထားမယ့်အရာတွေမှာပါပါတယ်နော်အာကုသိုလ်ပဲတတိယမနေပါနဲ့ကုသိုလ်လည်းတတိရပါအောင်ဒါဆိုရင်ကြိုးစားတဲ့ပုံကိုတယောက်တည်းမရနိုင်စေရမဖြစ်နေစေရဘာမှမရှိဘူးဗုဒ္ဓကလေသိကျေးဇူးတင်ဖို့ကောင်းတာပဲကိုနဲ့လည်းမျိုးတော်တာမဟုတ်ဘူးဗုဒ္ဓကဗမာနိုင်ငံသားမှမဟုတ်တာမဇ္ဈိမဒေသသားလေဒီဗုဒ္ဓရဲ့တရားကိုပြောင်းလုပ်ပေးတာလေမြန်မာနိုင်ငံသားမဟုတ်ဘူးအတော့ကမဇ္ဈိမဒေသသားပဲနော်အဲ့သူများစီကရတဲ့တရားကိုကျင့်တဲ့အခါမှာကိုအတ္တမကြည့်ပါနဲ့ငါလိုမျိုးပဲကျင့်ရမယ်ဆိုမတွေးပါနဲ့တရားဝါတိုင်းကျင့်နိုင်ဖို့လိုအပ်ပါတယ်ဒါဆိုရင်တရားဝါတိုင်းမှာလောဘဒေါသမောဟရှိတယ်တရားဝါတိုင်းဟာဒုစရိုက်ကိုကျွလွန်နိုင်တယ်လောဘဒေါသမောဟကိုရှော့နိုင်ဖို့ဒုစရိုက်ကိုရှောင်ကျင့်နိုင်ဖို့ကိုကပြောပြရမယ်ပြီးရင်ကုသိုလ်လုပ်ဖို့အတွက်ကိုကတိုက်တွန်းပေးရမယ်ပြီးတော့အပြစ်ကျွလွန်ထားတဲ့ပုံကိုယ်တွေကိုလည်းပဲကိုက treatment ပေးရမယ်ဘာမှမပူပါနဲ့ကွာအာကုသိုလ်လုပ်ပြီးတာလုပ်ပြီးပြီဖြစ်ပြီးတာဖြစ်ပြီးမင်းနောင်တရမနေနဲ့အဲ့ဒီနောင်တရလို့ဘာထုမှလဲဒီမှာလှုပ်ရှားရှိသေးတယ်လောက်တော့ဒါရပျောက်သွားနိုင်တယ်နော်ဒီတော့ပြောရမယ်မင်းလို့မဟုတ်တာလှုပ်ထားပြီးတဲ့ပုံကတော့ကွာလုံးနေပါနဲ့ကွာတော့မလှုပ်ပါနဲ့နော်လူဆိုတာတစ်ခါကြရင်လေဒေါသပေါ့နော်မကြည့်နိုင်ရင်လည်းပဲဒီလူတွေကိုပြစ်ခါလေးပြောတတ်တယ်နင်းနာနာလေးပြောတတ်တယ်ဦးဇင်းတို့ဒီဗုဒ္ဓဝါဒကိုယူထားတဲ့ပုံကိုယ်တွေဖြစ်တဲ့အတွက်ပြစ်ခါလည်းမထားပါနဲ့နင်းနာနာလည်းမဆက်ဆံပါနဲ့ရှင်ပြရဲ့သူတို့ကဒါနဲ့ပဲတန်တယ်လို့သွားမတွေးနဲ့ကံကကိုယ်စီပြန်လာမှဆိုလို့ပြောတာသူတို့ရဲ့လုပ်ကိုသူတို့လုပ်ပါလိမ့်မယ်သူတို့လုပ်ကိုကိုလုပ်เสียမလုပ်ဘူးကိုလုပ်ကိုကိုလုပ်နေပါတိုက်တွန်းပါလေနော်ဒါကြောင့်မို့ဗုဒ္ဓဝါဒကိုကိုးကွယ်တာဟာအရှုံးမရှိပါဘူးရှုံးထားတဲ့ဟာတောင်မှအမျက်အနေနဲ့ယူလို့ရတယ်ဆိုတာကိုသိရောပေါ့နော်တကယ်လဲကြည်ကြံကြုတ်ကိုအထောက်တဲ့ပုဂ္ဂိုလ်ရသွားတာဥစဉ်ဥပမာပြီးသားပဲသူတို့မို့လို့ရတယ်လို့
မတွေးပါနဲ့လုံးတဲ့ပုံကိုမို့လို့ရတယ်လို့တွေးပါတချို့ကတွေးတယ်သူတို့မို့လို့ရတာဘယ်တော့မှအငဲ့တဲ့စိတ်ကိုမမွေးပါနဲ့အငဲ့တဲ့စိတ်မွေးတိုင်းတတ္တတရားရော့ချောသွားတယ်တတ္တတရားတိုးအောင်ဆိုရင်လောက်တဲ့ပုံကိုအတိုင်းရတယ်ဆိုတာကိုယုံကြည်ထားလိုက်ပါနော်ဒါတရားရဲ့တကူပဲတရားနဲ့နာနေတဲ့ပုံကိုပုံနဲ့ပူနေတဲ့ပုံကိုတရားနဲ့ထိုင်တဲ့ပုံကိုတရားဖြစ်ပြီးတော့ဘာဖြစ်လို့ဒီလောက်စိတ်အငဲ့နေရတာလဲဘာမှကိုယ်ဝဲရမရှိဘာကုသိုလ်မှမလုပ်တဲ့ပုံကိုတော့မှစိတ်အငဲ့တဲ့ကိစ္စကိုကုသိုလ်လုပ်တဲ့ပုံကိုတရားစိတ်အငဲ့စေချောင်းမရှိဘူးဗျာ be strong be brave နော်တတိရှိကြအားရှိအောင်မွေးကြဒီလောက်ပြောတာတောင်မှအားငယ်နေသေးတယ်ဦးဇင်းတို့ဘာမှလုပ်လို့မရတော့ဒီတဲ့ဘိုးဘာမှလုပ်ပေးနေဆိုမှမရှိတော့ဘူးနော်ဒါပေမဲ့ဦးဇင်းတို့တော့ဘယ်တော့မှအားမလျှော့ဘူးဗျပြောတယ်ဘယ်ပုဂ္ဂိုလ်ဖြစ်ဘယ်လိုပုဂ္ဂိုလ်မျိုးပဲဖြစ်ဘယ်အပြစ်ကိုကျွလွန်တာအပြစ်ကိုပြောနေမဲ့စာရှောင်ကျင်ရမယ့်အရာကျင့်တော့မယ့်အရာဦးဇင်းပြောပြီးတယ်ဒီပေါ်လေဒါတော့ဘုန်းကြီးလုပ်ဖို့ဗျနော်လူလည်းလူလုပ်ကြပါလေလူဟာလူလုပ်ရင်လူဖြစ်ဖို့မခက်ဘူးလူကလူလုပ်မလုပ်လို့တိရစ္ဆာန်ပိတ်တာအတုရကဲငရဲကျသွားတာအဲကြောင့်ငရဲနဲ့တန်တဲ့အကုသိုလ်လို့ငရဲရောက်မှာပဲတိရစ္ဆာန်နဲ့တန်တဲ့အကုသိုလ်လို့တိရစ္ဆာန်ဖြစ်မှာပဲပိတ်တာနဲ့တန်တဲ့အကုသိုလ်လို့ပိတ်တာဖြစ်မှာပဲလူနဲ့တန်တဲ့ကုသိုလ်လို့လူဖြစ်မှာပဲနတ်နဲ့တန်တဲ့ကုသိုလ်လို့နတ်ဖြစ်မှာပဲပြမနဲ့တန်တဲ့ကုသိုလ်လို့ရင်ပြမဖြစ်မှာပဲနိဗ္ဗာန်နဲ့တန်တဲ့ကုသိုလ်လို့ရင်နိဗ္ဗာန်ရောက်မှာပဲတန်ရလို့မတန်မြရတော့ဘယ်တော့မှမရနိုင်ပါဘူးအဲကြောင့်ဥပနိဒေယဆိုတဲ့အာจิตမိရဖြစ်တဲ့အတွက်အကုသိုလ်သေးတယ်ဆိုထင်မသေးလိုက်ပါနဲ့သူလည်းပဲအာจิตမိရတကူကုသိုလ်ကနဲတယ်ဆိုတော့ထင်မသေးလိုက်ပါနဲ့သူလည်းအာจิตမိရတကူเนาะအဲကြောင့်အကုသိုလ်ကိုမလုံးမိပါစေနဲ့ကုသိုလ်ကိုလုံးမိအောင်ကြိုးစားပါအဲဆိုရင်ဘဝမှာနောင်တရသူဘယ်တော့မှဖြစ်မှာမဟုတ်ဘူးเนาะကြိုးစားပါတိုက်တွန်းခြင်းပါတယ်เนาะအဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလလေးမှာမိမိတို့မှာရှိတဲ့လောဘဒေါသမောဟမာနဒိဋ္ဌိပဋ္ဌာနာဆိုတဲ့ရှိရင်ဆိုရင်အကုသိုလ်တရားများပြီးတော့ပါဏာတိပါဒဆရှိတဲ့လုံးမိတတ်တဲ့ဒုစရိုက်များနဲ့ပတ်သက်ပြီးနောင်တမရပဲနဲ့ဒါနသီလဘာဝနာတရားများကိုကြည်ကြံကြုံအားထုတ်နိုင်ကြပါစေကြည်ကြံကြုံအားထုတ်တဲ့အချိန်မှလည်းပဲသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ပြီးတော့ဘုရားဆရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဩဒသာသနံစေရံဒိဋ္ဌတုဩဒသာသနံစေရံဒိဋ္ဌတုဗုဒ္ဓသာသနံစေရံဒိဋ္ဌတုသာဓုသာဓုသာဓုတနလူတနမများလုံးကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေ